ရကြည့်ကြအောင်နော်ညကတော့ဘုန်းကြီးတဏှာကြီးလောက်ဟောလိုက်ပါတယ်ဟောတဲ့တရားကိုဒီပိဋကထဲမှာနားခဲ့တဲ့ပုဂ္ဂိုလ်တွေလည်းရှိပါတယ်မနာရသေးတဲ့ပုဂ္ဂိုလ်တွေလည်းရှိကောင်းရှိပါလိမ့်မယ်နော်အားလုံးအတွက်ချုံငုံပြီးတော့နည်းနည်းလေးဘုန်းကြီးပြန်ဟောပေးမယ်ဘုန်းကြီးတို့ဝင်လေထွက်လေကိုရှုလာပြီခင်းမှုတင်ရှားတဲ့နေရာမှာစိတ်ကလေးကပ်ပြီးရှုလိုက်တယ်ရွှေလိုက်လို့စိတ်မငြိမ်ရင်ရေတွက်တဲ့နေ့ကိုအလုံးပြုပါဆိုပြီးသင်ပေးထားတယ်။အဲဒီလိုနိုင်ဝက်တဏှာကြီးခန့်တော့တစ်ခိုင်းနှစ်ခိုင်းသုံးခိုင်း၄ခိုင်းစသည်ဖြင့်ငြိမ်လာပြီဆိုလို့ရှိရင်တော့အရှိတူကူးတယ်။အရှိကအသက်ရှူနှေးတယ်အတူကအသက်ရှူညံတယ်။နှေးလေနှေးတဲ့အတိုင်းသိညံလေညံတဲ့အတိုင်းသိပဲ။နံပါတ်၁ကအရှိနံပါတ်၂ကအတူအရှိတူမှာစိတိပိုင်ပိုင်ဖြစ်လာပဲအထူးသဖြင့်တော့ဒီအရှိတူမှာကိုယ်ကတဏှာကြီးတဏှာကြီးစသည်ဖြင့်စိတ်ငြိမ်ဝတ်စွာကပ်ပြီးပြီးနေပြီးအနည်းမြန်စိတ်ကငြိမ်နေပြီးအနည်းအမြန်ကိုသိနေတဲ့ဝန်တက်လေးတွတ်တက်လေးရဲ့နေမှုမြန်မှုကိုသိနေပြီးတဏှာကြီးကတဏှာကြီးကတော့ငြိမ်ဝတ်စွာကပ်ပြီးသိနေပြီးဆိုရင်တော့ဒုချင်းကမှာနောက်တစ်ဆင့်တက်နိုင်တဲ့အစအဆုံဝင်တဲ့လေထွက်တဲ့လေဒီရှိခြင်းနဲ့ရှိပါသေးတွေ့ခြင်းနဲ့တွေ့ပါသေးအစအဆုံးအကုန်လုံးခြင်းနဲ့ရှားရှားတည်အောင်ရှိပါတယ်ဒါကအစဒါကအလယ်ဒါကအဆုံးဒီလိုတော့လိုက်မှမှတ်ပါနဲ့မှတ်ချင်အရှိတော်မှာပဲဖြစ်ဖြစ်ဒီအစအဆုံးမှာပဲဖြစ်ဖြစ်ဝင်လေထွက်လေဒီလိုပဲမှတ်နေပါအဲဒီလိုမှတ်နေရကနေပြီးတော့တဖြည်းဖြည်းစိတ်ကငြိမ်တဲ့ငြိမ်လာပြီဆိုရင်တော့ဒီလေလေးသင်ွေးစီရမယ်ဆိုတဲ့ဤဝင်ချက်နဲ့ဆက်ပြီးအသက်ရှင်နေခဲ့တော့အစအဆုံးအကုန်လုံးကိုတင်းတင်းကြပ်ကြပ်သိအောင်ရှုနေခဲ့တော့နမိတ်ကြီးပေါ်လာတတ်ပါတယ်နော်ဒုနမိတ်ကြီးတချို့ပုဂ္ဂိုလ်မှာဝေးနေတတ်တယ်တချို့ပုဂ္ဂိုလ်မှာနီးနေတတ်တယ်တချို့ပုဂ္ဂိုလ်ကြတော့နမိတ်ကအရင်မပေါ်ပဲအလင်းရောင်တွေအရင်စပြီးပေါ်တတ်တာလည်းရှိပါတယ်အလင်းရောင်ကအရင်စပြီးပေါ်ရင်လည်းထိုပုဂ္ဂိုလ်ကအလင်းရောင်ကိုနှလုံးမသွင်းပါနဲ့ဝန်မူလရှုမျက်ဖြစ်တဲ့ဝင်ရင်ထွက်လေကိုသာရှုနေရတယ်အဲဒီလိုဝင်တဲ့လေထွက်တဲ့လေကိုရှုနေရကနေပြီးတော့နမိတ်ကဝင်လေထွက်လေနဲ့တသားတည်းဖြစ်လာပြီဆိုရင်ပထမမိโกယောင်ဖြစ်ပါတယ်မိโกယောင်လေးမှာပေါ်စမမခိုင်မြဲတတ်တဲ့သဘောရှိတဲ့အတွက်ထိုမိโกယောင်ကိုလည်းအာယုံမယူသေးပဲဝင်လေထွက်လေကိုသာအာယုံယူနေပါယူနေခဲ့တော့လေနဲ့နမိတ်တသားတည်းဖြစ်သွားလိမ့်မယ်လေနဲ့နမိတ်ဒီတသားတည်းဖြစ်သွားပြီဆိုလို့ရှိရင်တွဲချင်းခံမှာလေကိုရှုနေခြင်းသည်နမိတ်ကိုရှုနေခြင်းဖြစ်တယ်နမိတ်ကိုရှုနေခြင်းဟာလည်းလေကိုရှုနေခြင်းဖြစ်သွားတယ်ဒုချင်းကမှနမိတ်ဘက်ကိုဘာဝနာစိတ်ဒီအာယုံမူနေတတ်ပါတယ်။နမိတ်မှာပြောင်းပြီးတော့ဘာဝနာစိတ်ကညီဝတ်စွာကပ်ပြီးတည်နေတတ်တယ်။မတည်ခဲ့ရင်လည်းတည်အောင်ကြိုးစားရပါတယ်။အဲဒီလိုတည်သွားပြီဆိုလို့ချင်းမိโกရောင်လိုညစ်ထတာဖြစ်နေတဲ့နမိတ်ဒီအဖြူရောင်အဆင့်သို့ပြောင်းသွားတယ်။ဝါကွန်ဆိုင်ကဲ့သို့ဆွတ်ဆွပြူနေတဲ့နမိတ်ဘက်သို့ပြောင်းသွားပြီ။အဲဒီလိုဝါကွန်ဆိုင်ကဲ့သို့ဆွတ်ဆွပြူနေတဲ့နမိတ်ကိုတော့ဥက္ကနမိတ်မိโกရောင်ကဲ့သို့ညစ်ထတာရှိနေတဲ့နမိတ်ကိုတော့ပရိကမ္မနမိတ်လို့ဒီလိုခေါ်ပါတယ်။သောပရိကမ္မနမိတ်မှာညေဝစွာကပ်ပြီးတည်နေတဲ့သမာဓိကိုပရိကမ္မသမာဓိနောက်တစ်ချက်ဝါကွန်ဆိုင်ကဲ့သို့ဆွတ်ဆွဖြူနေပြီးဆွတ်ဆွဖြူနေတဲ့နမိတ်မှာညေဝစွာကပ်ပြီးတည်နေတဲ့သမာဓိကိုလည်းပရိကမ္မသမာဓိလို့ဒီလိုအဘိဓမ္မာတသင်္ကအမည်ရတဲ့တင်းညိုကြမှာခေါ်သုံးဆွဲထားပါတယ်သို့တော်လဲဝိသုတိမေအထက်ကရာမှာကတော့ဒီပရိကမ္မသမာဓိကိုခဏိကသမာဓိဆိုပြီးဒီလိုခေါ်သုံးဆွဲထားတယ်။ဝိသုတိမေအထက်ကရာပရမရွယ်စာမျက်နှာ140မှာပေါ်ပြထားပါတယ်နော်။အဲ့ဒီအပိုင်းလေးကိုတော့ဘုန်းကြီးပြီးတော့မှထပ်ပြီးတော့စုံသွားမှထပ်ပြီးရှင်းပြမယ်။ဒီတော့ဆွတ်ဆွပြနေတဲ့ဒီဥက္ကနမိတ်ပါဘာဝနာစိတ်ကိုညီဝစွာကပ်ပြီးဒီနေ့အောင်ကြိုးစားခဲ့တော့တဏှာဤခဏဏှာဤခညီဝစွာကပ်ပြီးဒီလာပြီဆိုလို့ရှိရင်အလုံးကြည်လင်တောက်ပအနေနဲ့တောင်ရှုကျဲခဲ့လို့ကြည်လင်တောက်ပအနေနဲ့နမိတ်ဖက်တို့ပြောင်းသွားတယ်။နမိတ်ဒီအလုံးကြည်လင်တောက်ပတဲ့နမိတ်အဆင့်တို့ပြောင်းသွားပြီဆိုရင်ထွန်းနမိတ်ကိုပရိဘာကနမိတ်လို့ခေါ်ပါတယ်။သူကအဆင့်မြင့်သွားတဲ့နမိတ်ပဲ။ထိုပရိဘာကနမိတ်မှာဘာဝနာစိတ်ကိုညီဝစွာကပ်ပြီးတည်နေအောင်ကြိုးစားရတယ်။ထိုပရိဘာကနမိတ်အာယုန်နဲ့ညီဝစွာကပ်ပြီးတည်နေတဲ့တမာတိကြတော့ဥပ္ပဇ္ဇရာတမာတိလို့ခေါ်ပါတယ်။ထိုဥပ္ပဇ္ဇရာတမာတိကိုခိုင်ကအောင်လေ့ကျင့်ရတယ်။ဒုနမိတ်မှာပဲဘာဝနာစိတ်ကိုညီဝစွာကပ်ပြီးဒီနေအောင်ကြိုးစားရတယ်။အဲဒီလိုကြိုးစားလိုက်တဲ့အပိုင်းလေးမှာတခါတည်းရန်ဘဝင်ကြကြပြီးသွားတတ်တယ်။ဘယ်ခါမှလဲလို့မေးတော့ဝိတ္တဝိစာရပိဋိဒုက္ခဣဂကရာခေါ်တဲ့ဇိုင်းက၅ပါးကစွမ်းအားဖြင့်ပြည့်ပြည့်စုံစုံနဲ့မဖြစ်နိုင်သေးတဲ့အချိန်ခါမှာခဏခဏဘဝင်ကြကြသွားတတ်ပါတယ်။
ဘဝင်ကြသွားတဲ့အခြေအနေကိုယောဂီပုဂ္ဂိုလ်များကဘာပြောတတ်တယ်လဲဘာမှမသိတော့ဘူးယုတ်တိဏ္ဏနေအလုံးချုပ်သွားပြီဒီလိုစသည်ဖြင့်ပြောတတ်တယ်ဒီနေရာမှာယုတ်နံလည်းမချုပ်သေးပါဘူးနော်ယုတ်နံသာချုပ်မယ်ဆိုရင်တော့ဒီကကြီးတွေကဘာကြီးတွေနည်းနည်းစဉ်းစားကြည့်သာယုတ်တိဏ္ဏနေအလုံးချုပ်ချင်းသွားပြီဆိုရင်ထိုင်နေတဲ့ပုဂ္ဂိုလ်ရှိပါဦးမလားအဲ့ဒီခဏကယုတ်နံချုပ်ပါတယ်ဆိုတဲ့ပုဂ္ဂိုလ်ကဘေးကပုဂ္ဂိုလ်ကလှမ်းကြည့်ရင်ထိုင်နေတာတော့မတွေ့နိုင်ဘူးလားတွေ့နိုင်တယ်ယုံနာနေရှိနေသေးလို့လားမရှိသေးလို့လားလို့မင်းရင်ဘယ်လိုဖြေမလဲရှိနေသေးတယ်နော်ယုံနာချုပ်တယ်ဆိုတာကအနုဘာတိတေသနိဗ္ဗာန်တက်ကိုဝင်ဆံတဲ့အချိန်ကမှကာမဇယုတ်ဒီအကျဉ်းအကျံမရှိယုတ်ဒီနန်ဒီကာမဇယုတ်ဥဆောင်နေတဲ့ယုတ်ဒီနန်ဒီအကျဉ်းအကျံမရှိချုပ်ချင်းမှုမျိုးတော့ရှိပါတယ်တော်တော်အဲ့ဒီမှာဥဒိစ္စယုတ်ကတော့နည်းနည်းကျန်တယ်အလုံးမချုပ်ပါဘူးဥဒိစ္စယုတ်ဒီကတဖြည်းဖြည်းတော့နောက်ပိုင်းတော့ချုပ်သွားပါတယ်ယုံနာချုပ်ခြင်းနဲ့တမဘဆိုတာကနိရောဓတမဘတစ်မျိုးရှိပါတယ်နိရောဓတမဘဆိုတာကတမဘလောကီဇံတမဘရှိပါကိုရရှိတော်မူတဲ့အနာဂံယဟန္တာအရှင်မြတ်တို့သာဝင်စားလို့ရတဲ့တမဘတစ်ခုဖြစ်ပါတယ်ဘုဒ္ဓဇင်များလည်းဝင်စားလို့မရနိုင်ဘူးသောတပန်တဂရကပုဂ္ဂိုလ်များလည်းဝင်စားလို့မရနိုင်ဘူးဇံမရတဲ့ဇံအစိခန့်ကြောင့်နေတဲ့ဒုက္ခဝိပါဒကဖြစ်တော်မူတဲ့အနာဂံယဟန္တာအရှင်မြတ်တို့လည်းဝင်စားလို့မရပါဘူးထိုနိရောဓတမဘကိုဇန်တမဘရှင်ဘကိုရရှိတော်မူတဲ့အနာဂံသူတော်ကောင်းတွေသာဝင်စားလို့ရတယ်။ယဟန္တာအရှင်မြတ်တွေသာဝင်စားလို့ရရှိကြပါတယ်။ဒါကြောင့်ယုံနာအလုံးချုပ်ငိမ့်နေတယ်ဆိုတော့လေထိုနိရောဓတမဘမှာစိတ်စရိတ်တွေချုပ်ငိမ့်သွားတယ်။စိတ်စရိတ်ချုပ်ငိမ့်တဲ့အတွက်စိတ်စရိတ်ကြောင့်ထင်ရှားဖြစ်ရမယ်စိတ္တဇယုတ်တွေလည်းချုပ်ငိမ့်သွားတယ်။ဘာတွေကြံတယ်လို့မေးတော့ကာမဇယုတ်ဥဒ္ဒဇယုတ်အာဟာရဇယုတ်တွေကြံနေပါသေးတယ်။အဲ့ဒီနိရောဓတမဘဟာသာသနာတော်မှာအစဉ်အမြင့်ဆုံးတမဘတစ်ခုဖြစ်ပါတယ်။သောတမဘမှာတော့လည်းပဲယုံနာအလုံးချုပ်ငိမ့်မှုဆိုတာမရှိပါဘူးနောက်ဒီတဲ့တစ်ဆင့်နေဒီတဲ့တမဘကတော့ဖလတမဘဖြစ်ပါတယ်ထိုဖလတမဘကယုတ်တိဏ္ဏနေဟုတ်တိုင်းမှသာသိတယ်အကြောင်းတရားအကျိုးတရားတွေဟုတ်တိုင်းမှသာသိတယ်အကြောင်းတရားနေကထိုယုံနာတို့ကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့တွင်းနေဝိပဿနာရှုလို့ဝိပဿနာဉာဏ်တို့ရဲ့အဆုံးနဲ့ပေါ်လာတဲ့အရိယာမဉ္ဇဏ်ထိုအရိယာမဉ္ဇဏ်ဤနောက်မှာပေါ်လာတဲ့အရိယာဘုံဉာဏ်သူမညာဘုံညာကိုရရှိတော်မူတဲ့တရားကောင်းတွေကမိမိတို့ရရှိထားပြီးဖြစ်တဲ့အရိယာဘုကိုအရိယာဖလတမဘကိုတဖန်ပြန်ပြီးတော့ဝင်စားမယ်ဆိုရင်ဝင်စားလို့ရတဲ့သဘောရှိပါတယ်ဒီတော့ဒီဖလတမဘဝင်စားတယ်ဆိုတာလည်းအ ਨੇ စုံသောတပတ်ဒီမညာဘုံညာစိုက်ထားပြီးတဲ့တရားကောင်းဖြစ်ရမှာဖြစ်ပါတယ်ယုတ်ဆိုတာဘာမှမသိသေးဘူးနာဆိုတာဘာမှမသိသေးဘူးအကြောင်းတရားအကျိုးတရားဆိုတာလည်းမသိသေးဘူးမသိတာတွေတဘုံကြီးတက်ပြီးတော့ကမရမ်းကြောင့်တဲ့အတွဲမှာဝင်ပြီးထိုင်လိုက်တာနဲ့ချက်ချင်းဒီဖလားတမဘဖြစ်ဖို့ဆိုတဲ့အပိုင်းတွေကတော့တော်တော်လေးအလံဝေးกว่าပါတယ်နော်။ဒါကြောင့်ဒီဘဝင်ကြကြနေမှုကိုယုံနာချုပ်ခြင်းမှုအဖြစ်နဲ့လက်ခံခဲ့မယ်ဆိုလို့ရှိရင်တို့ယောဂီပုဂ္ဂိုလ်အတွက်ရှေ့သွားရမယ်တလန်းနေခါနောက်ကိုပြန်ဆုတ်တဲ့သဘောဖြစ်သွားတတ်ပါတယ်။ကမရမ်းတကုတ်ကိုအထုတ်လိုက်တဲ့အချိန်ခါမှာမိမိတို့ပေါင်းများအထုတ်တဲ့ကမထန်ဒီတမထာလားဝိပဿနာလားမဆန်းစစ်တော့ပဲဝိပဿနာလို့ပဲလက်ခံယုံကြည်ပြီးပွားများအထောက်လိုက်တဲ့အပိုင်းမှာတခါတည်းရင်တမာတိအတော်တင်ဖြစ်လာရင်ဒီဘဝင်ကြမှုဆိုတာပေါ်တတ်ပါတယ်။အဲဒီလိုဘဝင်ကြမှုကိုမိမိတို့ကယုံနံတို့ရဲ့ချုပ်ငိမ့်မှုသဘာဝအယတာတန်တိဒုက္ခအယတာအဖြစ်နဲ့လက်ခံခဲ့ရင်တော့မိမိအတွက်အညွန့်တုံးသွားပြီတဲ့နော်။သာသနာတော်မှာရှိရတဲ့ရတဲ့တဲ့မညာဘုံညာဆိုတဲ့အစစ်အမှန်မညာဘုံညာဆိုတဲ့အညွန့်တွေအကုန်လုံးတုံးသွားတာပဲ။ဘာဖြစ်လို့လဲ။ထိုစိတ်မှန်တဲ့မညာဘုံညာနေကိုရအောင်ဆက်လက်ကြိုးစားအထုတ်မယ်ဆိုတဲ့စိတ်ထားထိုချင်းခံမှာထိုပုဂ္ဂိုလ်တန်တမ်းမှာဖြစ်ဖို့အလုံးနဲ့သွားပြီနော်ကဲဒီလိုဘဝင်ကြနေတဲ့အချိန်ခါမှာဘာလို့ဝမလဲလို့မေးရင်တော့ဒီအာနာပါနပရိဘာကနမိတ်အာယုံမှာပဲဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးကြီးနေအောင်စွမ်းအပြည့်ဝနေတဲ့တရားဝရိယတတိတမတိပညာခေါ်တဲ့ဘုံငါးတန်စွမ်းအခြင်းငါးကိုချမ်းရမ်းပြီးတော့ပဲကြိုးစားရပါတယ်အဲ့ဒီလိုကြိုးစားလိုက်တဲ့အချိန်ကမှဒီအာနာပါနပရိဘာကနမိတ်အာယုန်နဲ့မှဘာဝနာစိတ်ကိုတဏှာကြီးနှစ်နာရီကညီဝဆွာကပ်ပြီးဒီနေအောင်ကြိုးစားရတယ်။အဲ့ဒီပိုင်းမှာမမဖက်နေခြင်းလဲမမှတ်ပါနဲ့ရတယ်။ဒီအာနာပါနပရိဘာကနမိတ်အာယုန်နဲ့မှဘာဝနာစိတ်ကလေးကိုညီဝဆွာကပ်ပြီးဒီနေအောင်သွတ်သွင်းထားနိုင်တယ်ဆိုရင်တော့လုံလောက်ပြီဖြစ်ပါတယ်။ဖန်ခွက်ထဲမှာကြောက်ခဲလေးရေပြည့်နေတဲ့ဖန်ခွက်ထဲမှာကြောက်ခဲလေးတစ်ခဲထည့်ထားလိုက်ငြိမ့်နေသလိုကျင်းလင်တော့ပါနေတဲ့အာနာပါနပရိဘာကနမိတ်အာယုန်နဲ့မှဘာဝနာစိတ်ကလေးကိုညီဝဆွာကပ်ပြီးဒီနေအောင်သာငြိမ့်နေအောင်သာကြိုးစားပါ။တော်တော်ဒီနမိတ်ဒီဝေးกว่าနေခဲ့ရင်တော့မခိုင်ကနဲ့သဘောရှိတယ်။
အဲ့ဒီလိုကြိုးစားလိုက်တဲ့အပိုင်းမှာအလုံးကြီးလင်တော့ပါနေတဲ့ဒီအာနာပါနပြိပါကနမိတ်ကိုအာယုံယူပြီးဖြစ်ပေါ်နေတဲ့တမာတိကိုဥပ္ပဇ္ဇရာတမာတိဆိုပြီးဒီလိုသတ်မှတ်ထားတယ်ပြီးတော့တမာတိဘယ်နှမျိုးရှိသွားပါလဲနှမျိုးနော်ပရိက္ခမတမာတိဥပ္ပဇ္ဇရာတမာတိသို့မဟုတ်ခဏိကတမာတိဥပ္ပဇ္ဇရာတမာတိဆိုပြီးတမာတိနှမျိုးရှိပြီတို့တမာတိကိုခိုင်ကအောင်လေ့ကျင့်လိုက်တဲ့အချိန်ကမ
မိမိရဲ့ဘာဝနာစိတ်ကိုညီဝစွာကပ်ပြီးဒီနေ့အောင်ကြိုးစားလိုက်လို့တဏှာဤခန့်တဏှာဤခွဲခန့်နှစ်နာရီကလောက်ဒီနေ့ပြီထိုင်နိုင်လဲရလာပြီအ ਨੇ ဆုံး10တိုင်လောက်တော့ရအောင်ကြိုးပမ်းတာပိုကောင်းပါလေအဲဒီလိုကြိုးစားလိုက်လို့အောင်မြင်မှုရရှိပြီဆိုရင်ထိုချင်းကမှယောဂီသူတော်ကောင်းကဇိုင်းငါးတွေကိုဆင်ញင်နိုင်ပါလေဇိုင်းငါးတွေဒီဘာကိုမိဖြစ်နေတဲ့လို့မေးတော့ပင်သောကာရဘုံမှာနန္တရားတို့မြည်ဒီမှာဟရိယဝုဒ္ဓယုတ်ကိုမိဖြစ်တဲ့နန္တရားတွေလည်းရှိတယ်။ဇဂဝုဒ္ဓသောတာဝုဒ္ဓကန္တဝုဒ္ဓဇင်ဝဝုဒ္ဓကာယဝုဒ္ဓလို့ခေါ်ဆိုအပ်တဲ့အကြိဒယုတ်၅မျိုးကိုမိပြီးဖြစ်နေတဲ့နန္တရားတွေလည်းရှိတယ်။ဝုဒ္ဓီဇာနန္တရားများကတော့ဟရိယဝုဒ္ဓကိုမိဖြစ်တဲ့နန္တရားအုပ်စုထဲမှာပါပါတယ်။အဲဒါကြောင့်ဟရိယဝုဒ္ဓကဘယ်မှာဖြစ်နေတယ်လို့မေးတော့နှလုံးအိမ်အတွင်းမှာဖြတ်တန်းသွားလာနေတဲ့သွေးလေးတွေရှိတယ်။သောသွေးကိုမှီပြီးတော့ဟရိယဝုဒ္ဓရုပ်ပေါင်းများစွာဖြစ်နေတယ်။ဒါကြောင့်သူဟရိယဝုဒ္ဓတိရှိယဘက်ကိုလှမ်းပြီးအာယုံစိုက်လိုက်တဲ့အပိုင်းမှာယောဂီပုဂ္ဂိုလ်များပါတွေ့တတ်တယ်။ဟရိယဝုဒ္ဓကိုအမြဲတမ်းအင်းရှင်အနေနဲ့မှီတွဲပြီးဖြစ်ပေါ်နေတဲ့ဘဝင်စိတ်ဆိုတာရှိတယ်။အဲ့ဒီဘဝင်စိတ်ကိုလည်းပပတရပြိုးပြိုးပြက်တလဲလဲတောက်ပါနေတဲ့စိတ်တစ်မျိုးဖြစ်တယ်ဆိုပြီးမြတ်စွာဘုရားဟောထားပါတယ်။အင်းနဲ့စိတ်လေးတစ်ခုဖြစ်ပါတယ်မနောဒွါရလို့ခေါ်တယ်မနောအတ္တိတလို့လည်းခေါ်တယ်ဒုဗဝင်မနောအတ္တိတကိုယောဂီပုဂ္ဂိုလ်ကသွားပြီးတွေ့တတ်တယ်တွေ့လိုက်တော့ဘာဖြစ်တတ်တယ်လဲအဲ့ဒီမှာသာဘိဘုသုဒ္ဓအခြေခံမရှိခဲ့ရင်တော့ဒီနေရာလေးတွေမှာလမ်းလွဲတတ်တဲ့ပုံစံတော်တော်ခမ်းမြမ်းများရှိပါတယ်ခொနကသာမဏေကျော်တဆောင်နဲ့ပတ်တယ်ပြီးတော့ရှင်းလင်းတင်ပြသွားတယ်ဒကာကြီးကအခြေခံဖြစ်တဲ့အကြောင်းဖြစ်တဲ့ရှင်သာမဏေကျော်လေးတွေအကြောင်းနဲ့ပတ်တယ်လို့စာပေအခြေခံအကြောင်းလေးတွေကိုဆွေးနွေးပြီးတင်ပြသွားတယ်။ဘုန်းကြီးတို့ဒီပရိယတ်တိဘုရားရှင်ရဲ့ပရိယတ်တိတရားတော်ဆိုတာကဒကာကြီးတွေလောကီခေစကဏပြောရင်တော့ theory ပါပဲနော်။အဲ့တော့ဒီ theory သဘောတရားတွေကိုလက်တွေ့ဆိုတဲ့ practical နဲ့တွဲပြီးကျင့်လိုက်တဲ့အချိန်အပိုင်းမှာ theory သက်သက်သာရှိပြီး practical မပါဘူးဆိုလို့ရှိရင်လည်းအောင်မြင်မှုနှေးပရဏိကေခေါ်တဲ့လက်တွေ့တသက်သာရှိပြီးသီယိုရီသဘောတရားအရာရှင်းလင်းတင်ပြနိုင်တဲ့ဆိုအမရှိခဲ့ရင်လည်းအသည့်ဉာဏ်ပညာကိုဖြန့်ဖြူးပေးဝေတဲ့အပိုင်းလေးမှာအခက်အခဲတွေများစွာရှိပါတယ်။ဒါတော့ဒီသီယိုရီနဲ့ပရဏိကေလို့ခေါ်ဆိုရတဲ့သဘောတရားကြီးရတဲ့လက်တွေ့ကိုပူတွဲပြီးကျင့်ရပါတယ်။ဘုရားနဲ့ဗုဒ္ဓဘိဓမ္မာကပရိယတ်တိသာသနာဆိုတာကသီယိုရီပိုင်းဆိုင်ရာလေ့ကျင့်တဲ့အပိုင်းပရိပတ်တိသာသနာဆိုတာကပရဏိကေပိုင်းဆိုင်ရာလက်တွေ့ကျင့်တဲ့အပိုင်းဖြစ်တယ်။ဒီနည်းအားဖြင့်တော့ဂန္ဓဒုရနဲ့ဝိပဿနာဒုရဖြစ်ပါれ။ဂန္ဓဒုရဆိုတာကပရိယတ်တိသာသနာဖြစ်တယ်ပရိယတ်တိသာသနာကိုစောင့်ချပြီးလေ့လာတယ်။ဝိပဿနာဒုရဆိုတာကတော့အခုလိုဝိပဿနာဘာတမထဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုစီးပြန်တဲ့တာဝန်ကိုရွတ်ဆောင်တာပါပဲ။အဲဒီလိုရွတ်ဆောင်တဲ့အပိုင်းလေးတွေမှာစာပေခေါ်တဲ့ theory သဘောတရားကလက်တွေ့ခေါ်တဲ့ဒီဝိပဿနာဘာဝနာလုပ်ငန်းရပ်တွေမှာဖြစ်ပေါ်လာတဲ့ပြဿနာအရရကိုသူကရှင်းလင်းတင်ပြထားတဲ့ဂန္ဓတကူဖြစ်ပါれ။ဒီတော့ဒီမွေမနောအကြီးရဲ့ဇွမ်းအားကအာယုံ6ပါးသည်ဓာရ6ပါးမှလာပြီးထင်တယ်ဒီပိုင်းလေးတွေကတော့အမိဒီမှာသင်ပွင့်ရင်တော်တော်လေးနားလည်ကြတယ်ထင်တဲ့ပိုင်းလေးတွေမှာဥပမာယူပါယုံဆိုလို့ချင်းစက္ခုဓာရခေါ်တဲ့စက္ခုအကြီးမနောဓာရလို့ခေါ်ဆိုအပ်တဲ့ဘဝင်မနောအကြီးဒီအကြီးတက်နှစ်ခုမှလာလာပြီးထင်တယ်ဒီပင်တမင်မှာငှက်ကလေးတစ်ကောင်လာပြီးနားတယ်နေကလည်းပူနေတယ်ဆိုကြစို့သင်္ကိုင်းတကိုင်းမှာငှက်ကနားလိုက်လို့ရှိရင်သင်္ကိုင်းရဲ့သင်္ကိုင်းလှုပ်သွားတာနဲ့သင်ငြင်းကြီးမှာထင်နေတဲ့သင်္ကိုင်းရဲ့အရေးလှုပ်တာဟာဘိုင်းတူပဲကြတယ်။အဲဒီပုံစံအတိုင်းပဲယူပါယုံဒီစက်ကိုအကြည့်နဲ့ဘွယ်မနောအကြည့်မှာလာပြီးရိုက်ခတ်တဲ့အခါဘိုင်းတူပဲရိုက်ခတ်တယ်။
你有不买过天下哦来你知道偏干了都有地方你讲咱这口嘛不留跑偏差的嘞。潘东满东安东季节潘一买你的口气的。来高马来潘东来的楼机灵你的潘东来的楼太差的。你要你个阿边安罗安内安太阳马戏的潘东今天哥哥也看来的阿卡边都也看的路呗的。这个路嘛记得这个安南边戏的。你说你这个阿金的我们那几个拉比的有把用个也看的。免度呗也看的。那今天我们那几个拉比的安南大用个也看的免度呗也看的。那个阿金的我们那几个安南干那用个拉比也看的免度呗也看的。雷阿金的我们那几个拉大用个拉比也看的免度呗也看的。郭阿金的我们那几个葡萄牌用个拉也看的阿白马来免度呗也看的。阿拉度呗的妈哟阿米亚的第二组的一个。မနောဒွါရမှာလာထင်းတဲ့အခါတော့မဟုတ်ဘဝေမနောအကြီးကိုလာပြီးရိုက်ခတ်တဲ့အခါဘဝေမနောကြီးမှာလာထင်းတဲ့အချိန်ခါမှာဓမ္မယုံတရားတွေဒီဘဝေမနောအကြီးကိုလှမ်းပြီးကြည့်လိုက်ရင်အလုံးတွေ့နေရတယ်။သူကတော့ရိုက်ခတ်တယ်လို့အများသောအပြင်မသုံးဘူးနော်ထင်းတယ်လို့ပဲသုံးပါတယ်။ဒါတော့အဲ့ဒီဓမ္မယုံအမိရတဲ့တရားတွေကဘာတရားတွေလဲလို့မေးတော့သိန်းကျော်ကျန်းလေးကပြောနေတယ်ခုနကဒကာကြီးတွေရှင်းလင်းတင်ပြသွားတဲ့ရှင်သာမဏေဘုရားမှာသင်ရတဲ့ကျမ်းစာလေးတစ်ခုအဘိဓမ္မာတသင်္ကလို့ခေါ်ပါတယ်။ဒီအဘိဓမ္မာတသင်္ကအမည်ရှိနေတဲ့ကျမ်းစာမှာအရှင်အနုရုဒ္ဓမထေရကဓမ္မယုံ6မျိုးကိုဖော်ပြထားတယ်။ဘယ်လိုဖော်ပြထားလဲ။ဓမ္မရမဏံပဏပတာဒဒုက္ခမရူပစေတစေတ္တိကနိဗ္ဗာန်ပညာတိဝေဒေနာသဒအသင်္ကရှေတိ။ဓမ္မယုံ6မျိုးရှိတယ်ဆိုပြီးဖော်ပြထားတယ်။နံပါတ်1ပတာဒယုံ5ခုမျက်စီအကြည်တက္ကုပတာဒမျက်စီအကြည်သောတပတာဒနာအကြည်ကာဏပတာဒနှာခေါင်အကြည်ဇင်ဝပတာဒလျှာအကြည်ကာယပတာဒကိုယ်အကြည်ဆိုပြီးတော့အကြည်ယုံ၅ခုအကြည်ယုံ၅ခုဒီလေဓမ္မယုံပဲဖြစ်တယ်ယူပါယုံသတ္တယုံခန္ဓာယုံရတ္တယုံဖုဒ္ဓဘာယုံလို့ခေါ်ဆိုအပ်တဲ့အာယုံယုတ်က9မျိုးရှိတယ်အဲ့ဒီအာယုံယုတ်9မျိုးနဲ့ဒီအကြည်ယုတ်၅မျိုးပေါင်းလိုက်မယ်ဆိုလို့ရှိရင်12ခုအဲ့ဒီ12မျိုးသောယုတ်တွေကရှုနေတဲ့ယောဂဝဇ္ဇရပုဂ္ဂိုလ်ရဲ့ဉာဏ်မှာသင်လည်းမြင်လွဲတဲ့အတွက်သူတို့ကအောလာရိကယုတ်လို့ခေါ်ပါတယ်။အဲ့ဒီအောလာရိကယုတ်တွေကိုနှုတ်လိုက်ရင်ကျွင်းကြံနေတဲ့ယုတ်28ပါးမှာကျွင်းကြံနေတဲ့16မျိုးသောယုတ်ကိုဒုက္ခမယုတ်လို့ခေါ်တယ်။အဲ့ဒီဒုက္ခမယုတ်တွေကလည်းသိမ့်မွေ့နူးညံ့တဲ့ယုတ်အဲ့ဒီယုတ်တွေလည်းဓမ္မယုတ်ပါပဲ။စေအာလုံးဒီလဲဓမ္မယုံစေတသိက်အာလုံးဒီလဲဓမ္မယုံပဲနိဗ္ဗာန်ဒီလဲဓမ္မယုံပညာဒီလဲဓမ္မယုံဆိုပြီးတော့ဒီလိုဖော်ပြထားတယ်ခုအလင်းအလွန်ကြည်လင်တောက်ပါနေတဲ့အာနာပါနပရိဘာကနမိတ်ဆိုတဲ့ပညာဟာလဲဘာအာယုံလဲလို့မေးရင်ဘယ်လိုပြင်မလဲဓမ္မယုံထဲမှာပါနေတယ်နော်ကတိုင်းပရိဘာကနမိတ်အစရှိတဲ့ကတိုင်းအာယုံတွေဟာလဲဓမ္မယုံထဲမှာပါနေပါတယ်ပညာအာယုံတွေပဲအဲ့ဒီပညာအာယုံတွေကမနောဒွါရမှာလာလာပြီးထင်းတယ်ဆိုတဲ့စည်းကမ်းတစ်ခုရှိနော်။ဘုန်းကြီးဒီစည်းကမ်းမှန်မှန်မှန်ကိုယောဂီပုဂ္ဂိုလ်တွေကိုတတော်ခမ်းများများသုတေသနပြုကြည့်ပူပါတယ်။နမုနာဆိုကြပါစို့။ရွှေရကုံဘုရားမှာပန်းလှူတယ်ဆိုတဲ့အာယုံတစ်ခုကိုလှမ်းပြီးအာယုံယူကြည့်ပါ။တနည်းရွှေရကုံစေတီတော်ကြီးကိုလှမ်းအာယုံယူကြည့်ပါ။ယောဂီပုဂ္ဂိုလ်ကဒီဘဝမနောအကြည်ဓာတ်ကိုစနစ်တကျသိသိတတ်ပါစေ။ဘဝမနောအကြည်ဓာတ်သုံးဖို့အကြည်ဓာတ်6ပါးလုံးကိုစနစ်တကျသိသိတတ်ပါစေ။သိသိတတ်တဲ့ယောဂီပုဂ္ဂိုလ်ကိုကျွေးကုံဖျားကိုလှအာယုံယူလိုက်တဲ့အချိန်ခါမှာကျွေးကုံစီရောကြည့်သည်ဒီဘွေမနောအကြည်မှာလာပြီးတော့ထင်နေတယ်။စိတ်ကအပြင်ထွက်တာတော့မဟုတ်ဘူး။မိမိရဲ့မနတိကာရခေါ်တဲ့နှလုံးသွင်းမှုကိုအခြေခံပြီးတော့အာယုံတွေကဒီဘွေမနောဒွါရမှာလာလာပြီးထင်တယ်။သို့မဟုတ်ဒွါရ6ပါးမှာလာလာပြီးတော့ထင်တယ်။ဒါပြီးတဲ့ယောဂီပုဂ္ဂိုလ်အများစုကသို့မဟုတ်ပုဂ္ဂိုလ်တော်ခမ်းများများကတော့စိတ်ကအပြင်သိပ်ထွက်တယ်ဆိုပြီးဒီလိုပြောတယ်။စိတ်ဒီဟရိယဥဒ္ဓကိုမှီဖြစ်တဲ့စိတ်ရှိတယ်။မျက်စိအကျဉ်းနာကြီးနှာခေါင်ကြီးရှားကြီးကိုယ်ကြီးကိုမှီဖြစ်တဲ့စိတ်တွေရှိတယ်။ဒီအကြည်ဓာတ်6ပါး၊ဒွါရ6ပါးဒီမိမိခန္ဓာအင်းအတွင်းမှာသာရှိပါတယ်။ခန္ဓာအင်းရဲ့ပြင်ဘက်မှာမရှိဘူး။ခန္ဓာအင်းပြင်ဘက်မှာရှိတဲ့အကြည်ဓာတ်6ပါးကမိမိနဲ့မဆိုင်ဘူး။မိမိနဲ့ဆိုင်နေတာကမိမိတန်တမ်းမှာဖြစ်ပေါ်နေတဲ့ဒီအကြည်ဓာတ်6ပါးပဲရှိတယ်။နန္ဒရားတို့ဒီအကြည်ဓာတ်6ပါးကိုစွမ်းမိပြီးတော့ဆံရအာယုန်တွေကလာရိုက်ခတ်တဲ့အခါမှာဖြစ်ပေါ်လာတဲ့ဓမ္မသဘာဝတွေသာဖြစ်တယ်။ပြီးတော့အကြည်ဓာတ်6ပါးကမိမိရဲ့ကိုယ်ရင်းအစ္ဆဒသဏ္ဍာန်မှာရှိတဲ့အတွက်ဒီအကြည်ဓာတ်ဒီမနောအကြည်ဓာတ်ကိုမနောဟောဟရိယဝတ္ထုကတော့မကြည့်ဘူးနော်
Haria Udogo, Midway people need a woman, Gidagada, Gida Joraba. You don't need a Gida Jobago, as well, you be people, not a Nadia di Hale. I do the bien, good beyond it. Juregon Piagado, Pinago, I own you beer, not Pina Suraga, I don't get you, Joraba, no? Juregon City does with a Pina, I don't get you, I own you beer, Julia and Kama, D, I own you got women out in my Latin. Can I dare think of my Jurego, I am going to be, they need it. Good old Zomanodariga with his Zoze as in a people daughter. Any good old Zomanodariga, say as in a and Shuni like the Abangli Mahdi, Jilin Dabani, Anabana, Bribaga, Namigo, Ayun Yubi people, Zangarigo, Singing Jenna, and Chinkama, to Yogi Boguga. To Zangariga, Mano, Boy Mano, Jidago, as well, you be hurry out to go, me to be people, and hurry out to see at Nalong Imbago, Lambi, Jilin, and Chinkama, Badrida, the lay. Eri Anabana, Bribaga, Namigiga, deep women, or Jima, Lala, be Trinity. Kenira sura di tawa dia ko abhi di masiga ko tawa naam le de tacho pogo mya maten bu de pogo mya jaro ba byo le di nakaw ga chi ni de di namai ji ne nalon ne de se de phi phi ni de phaya so bi tacho ga di lo la chao de chao da ma la man la lo me yin be lo phi me le man ma de no man me me lo tu ga abhi di masiga ko sin ni de ja tin ma tha tat de atwe tu na le de lo tu ga byo lai The said, I've been out of Mogu, the Alonjin in Doba, Nidia, Anabana, Bribaga, Namiga, Boymano, Ajima, Lanjila, Boymano, Jima, Dinamigiga, Lala, Tenida. Shurigon Biagola, I only like that, Jingama, Shurigon Zero, Jesu, and Namidi, Boymano, Ajima, Labi, Tenidlo. Alonjin in Doba, Nidia, Anabana, Bribaga, Namigo, I only like that, Abaymala, Dijil in Doba, Nidia, Anabana, Bribaga, Namai, I only got Boymano, Ajima, Labi, Tenida. Any little tenant at Jinkama Namega Zoyanga, they Tamia Sujame, they Jim Yame, Soya Yogi Bogo, Dinamego, the Satan, Nalo ain't that the Satan, Dilu, Dilu, Dobby, Tintata, no? Dilu, Dinama, Zanga, Babon, Baba, Vanilla, Abbey, Senior Melissa, a Bindley, Wenlare. Wenlare, Jinga Jada, Zanga Navago, the Bobo Tabo, Chinia Tabo, Lubare, Zanga Navaga Vale, Nyagale Hogevare, We De, We Zara, PD, Dukha Egagada. We the Alonjin in Dava near the Anabana Bribaga Name, Ayun Bodo, Sego, Sheshu, Dimbejin the Bo. We Zara Alonjin in Dava near the Anabana Bribaga Name, Ayun Go Taka Daka, don't that sing in Nijin the Bo. We the Alonjin in Dava near the Anabana Bribaga Name, Ayun Go Nidde Nijin the Bo. Doga Alonjin in Dava near the Anabana Bribaga Name, Ayun Yada Go Chanyanda, Kanzan Nijin the Bo. Egagada Alonjin in Dava near the Anabana Bribaga Name, Ayun Dakuri Bodo, Zijaya, Dinjin Nijin the Bo, Ponlet of the Body of Nakule, Mago. Nibramazama design Gangavaga, Chinshan Divari. Any Jingama singing Zaboga, Dakadia. Mazinian Dabu Zaloji, and the body of the good Namale, she did. Namale, she did the body of the good Ginny on the Vogo sight on, but a man known the legend had, now seen the legend had. Vida Gagulo Anabana, Chilin Dava needed Anabana Bribaga, Name, Ioma, Bavana Zego, then I love cut on ye on, Data Vitayat. Then I love Vida Jinga Jaroma. Nalau ini hari awal tu siapa yang kosong biji lagi? Cincang mana diberi bagai nama juga buih manaji mana dua biru yang kan dia tu lagi, dua biru ten dia tu lagi. Hari buih manaji mana diberi bagai nama ten dia diberi bagai nama itu ayam biru biru bolar le diwi dia sura zainga ko berhama senyap jiwa. Jilin dia apa ni dek anak bana beri bagai nama ayam bodoh segol sesu dempi ni dek tu boleh ko mianji. Taka taka senyap jiwa. Senyaji lalu tu bawa bawa yang guna kat jilin tau bani de, anak bana beri baga nombi kan, tu cingkam aku hingga ni bifi de, dua lalu ni biak mandu aku, biak mandu de, dua tu bawa kau balu awam le, tu jilin tau bani de, anak bana beri baga nombi, gober biak ayam ubi de, bawa nasi kuning tu om biak siapa, kami ni sami sami ni sate pun niwa suka bi TV so tu cingkam aku depan biak biro jilai ba, jilai lalu senyaji wujud sudah tu bawa dia licin insya allah tu bawa bawa. Tak boleh ni ada sedih, no?
အဲအဲ့ဒီဝိတက်ကိုသဘောပေါက်ပြီးဆိုရင်ဝိဇာရကိုဆက်ဆင်းခြင်းကြည့်ဝိဇာရကိုဆင်းခြင်းလို့သဘောပေါက်ရင်ပိတိကိုဆက်ဆင်းခြင်းကြည့်ပိတိကိုသဘောပေါက်ပြီးဆိုရင်ဧကဂတခေါ်တဲ့တမာတိကိုဆက်ပြီးဆင်းခြင်းကြည့်ပါပေါင်းလိုက်တော့ဇာယင်္ဂပနပါလဲငါပါအဲ့ဒီဇာယင်္ဂငါးပါးကိုတရုံးစီဆင်းခြင်းလို့ကျွမ်းကျင်လာတဲ့အချိန်ကမှဒီဇာယင်္ဂငါးပါးကိုပြန်တို့ထင်အောင်တဖန်ပြန်
နာစိတ်ကိုငြိမ်ဝတ်တော့အောင်ပြန်ပြန်ပြီးရှုပေးရတယ်။ဒါလေးငြိမ်ပြီအပနာဇန်တမာတိတို့ဆိုင်လောက်ပြီးလို့ယူဆရတဲ့အချိန်ခါမှာနှလုံးအင်ကိုပြန်ပြန်ပြီးတော့ဟရိယဝုဒ္ဓရှိရာဘက်ကိုပြန်ပြန်ကြည့်ရပါတယ်။အဲဒီလိုထက်ခါတက်ခါလေ့ကျင့်ပါများလာရင်တော့ဇန်ငါးတွေဟာမြိုင်းသူညာနဲ့မှထင်ရှားလာလိမ့်မယ်။အဲ့လိုဇန်နေငါးရေပြိုင်သူညာနဲ့ပါထင်ရှားလာပြီဆိုလို့ရှိရင်တော့ဝတိဘောငါးတာနိုင်နေအောင်တော့ထပ်ပြီးတော့လေ့ကျင့်ရပါတယ်ဝတိဘောငါးတာဆိုတာကအာဝဇနဝတိဆိုတာကဇန်ငါးကိုဆင်ကျင်နေတဲ့ပစ္စဝေခဏဇောဝိတိရှိပါတယ်မနောဒရဝဇန်ဇော9ကြိမ်ဖြစ်ပါတယ်မနောဒရဝဇန်ဖြင့်လေဇန်ငါးတွေကိုလိုလဲကူကူနဲ့ဆင်ကျင်လို့ရအောင်လေ့ကျင့်နှိုင်းရင်ဒါကအာဝဇနဝတိလို့ခေါ်တယ်ပိစ္ဆဝကနာဇောတွေနဲ့လည်းဒီဇိုင်းငါတွေကိုလွယ်လွယ်ကူကူနဲ့ဆင်ကျင်နိုင်ပြီဆိုလို့ရှိရင်တော့ဒါပိစ္ဆဝကနာဝတိလို့ခေါ်ပါတယ်။လွယ်လွယ်ကူကူအချိန်မျိုးဆင်ကျင်လို့ရအောင်လေ့ကျင့်ထားရတယ်။နောက်တစ်ခုတမာပိသနာဝတိဆိုတာကဒီဇံကိုအချိန်မျိုးဝင်စားလို့ရအောင်လေ့ကျင့်ထားရတယ်။ဘုဒ္ဓနာဝတိဆိုတာကဇံကိုအချိန်မရွေးဇံမှထလို့ရအောင်လေ့ကျင့်ထားရတယ်။အဋ္ဌိဒါနာဝတိဆိုတာကဓမိနိဒိဋ္ဌာယံဓမိနိတိဋ္ဌနေအောင်တဏှာယိဒိဋ္ဌာယံတဏှာယိတိဋ္ဌနေအောင်နနာယိဒိဋ္ဌယေနနာယိတိဒ္ဓနေအောင်လေ့ကျင့်ထားရတယ်။အဲဒီလေ့ကျင့်က၅မျိုးနိုင်နိုင်နည်းနည်းဖြစ်ပြီဆိုရင်တော့ဝတိဘော၅တာနိုင်ပြီလို့ခေါ်ရပါတယ်။အဲဒီလိုဝတိဘော၅တာနိုင်ပြီဆိုလို့ရှိရင်ဘာဖြစ်မလဲ။ဝိဝိဇေဝကံမေဟိဝိဇာအကုဒလေဤဓမ္မေဟိသဝိတကံသဝိဇရံဝိဝေကေသံပိတိတုကံပရမသနာဥပတံပိဇာဝိဟရတိ။ဣဒ္ဓဘိက္ခဝေဘိက္ခုဝိဝိဇေဝကံမေဟိဝိဇာအကုဒလေဤဓမ္မေဟိသာဝိတကသာဝိသရံဝေကဇပိတိဒုက္ခံပရမဇာနာဥပတံပိစဝိဟရတိဘိက္ခဝေจิตတယံတို့ဣဒ္ဓဤငါဖျားရှင်ဤသာသနာတော်များတွင်၌ဘိက္ခုယောဂဝဇရယဟန်တော်သည်ဝိဝေဇေဝကာမိဟိကာမိယုဒုကမကိလေသာကာမတို့မှာဝေဇေဝကင်းစိတ်သည်ဖြစ်၍သာလျှင်အကုသလေဟိဓမ္မေဟိအကုသောတရားတို့မှာဝေဇေဝကင်းစိတ်သည်ဖြစ်၍သာလျှင်သာဝိတကံသာဝိတကဝိတနှင့်လိတကွာဖြစ်သောသာဝိဇာရဝိဇာရနှင့်လိတကွာဖြစ်သောဝိဝေကဇံနိဝရဏတရားကင်းစိတ်ချင်းကြောင့်ထင်ရှားဖြစ်ပေါ်၍လာရသောပိတိဒုက္ခနှစ်သက်ချင်းပိတိချမ်းသာခြင်းဒုက္ခရှိသောပရမဇာနံပရမဇံသောဥပတံပိစ္ဆပြည့်စုံစေ၍ပရမဇာနံပရမဇံကိုဥပတံပိစ္ဆပြည့်စုံစေ၍ပရမဇာနံပရမဇံသောဥပတံပိစ္ဆကရောက်ရွယ်ဝိဟရတိနေရီမိ၏ဒီလိုဘုရားဟောထားပရမဇန်တမာတိတို့ဆိုက်ပြီလို့ဆိုလိုပါတယ်အဲဒီလိုပရမဇန်တမာတိတို့ဆိုက်သွားပြီဆိုရင်ထိုတမာတိကိုဘာတမာတိခေါ်လဲအပ္ပနာတမာတိလို့ခေါ်ပါတယ်ပေါင်းလိုက်တော့တမာတိဘယ်နှမျိုးဖြစ်သွားလဲ၃မျိုးပရိကာမတမာတိဥပ္ပစာရတမာတိအပ္ပနာတမာတိနောက်တနည်းကတော့ခဏိကတမာတိဥပ္ပစာရတမာတိအပ္ပနာတမာတိဆိုပြီးတော့တမာတိ၅မျိုးအဲဒီတမာတိ၅မျိုးနဲ့ရှင်းတွက်ပြီးတော့ပိဋိပတ္တိတရားတွေကသိပြီးတော့အကောင်လာတယ်ငါးမျိုးအပြားရှိတဲ့ပိဋိတရားတွေလည်းပေါ်လာတယ်နော်လိုင်းထတယ်လို့ဒီဒီတက်တယ်လို့တစ်ခုလုံးကိုပြန့်နှံ့ထုံနေတဲ့ပိဋိစသည်ဖြင့်ပိဋိအမျိုးမျိုးတွေပေါ်လာတတ်ပါတယ်ဒုချင်းကမှယောဂီပုဂ္ဂိုလ်ရဲ့တန်တမှတမာတိသုံးမျိုးပေါ်လာတဲ့အကြောင်းကိုဝိသုတိမေအထက်ကရာကရှင်းလင်းတင်ပြထားတယ်နော်သဗ္ဗနေသပိစ္ဆဝိတာပိတိကဗ္ဗကဏန္တိပရိဘကံကိစ္ဆန္တိဒုဝိတံပတ္တတေပရိဘူရတိကာယပတ္တတိသစိတ်တပတ္တတိသခုဋ္ဌိကပိတိအစရှိတဲ့၅မျိုးသောပိတိကြားဘူးကြပါလိမ့်မယ်နော်ဇတိမွင့်ခြင်းထယုံဖြစ်ပေါ်နေတဲ့ပိတိဒီရတဲ့တကယ်တော့လိုင်းတဘောထတကယ်တော့ယင်းထဲမှာအလေးလိုက်အလေးလိုက်တက်လာတဲ့ပိတိခွာခွန်းကိုစီစိန်ထလိုက်တယ်လို့တစ်ကောလုံးထုံပြီးပြန့်နှံ့သွားတဲ့ပိတိအစရှိတဲ့ဖြင့်ကံဝင်ကိုပြန်တက်နိုင်တဲ့ပိဋိကြွနေတဲ့ပိဋိပေါ့လေနော်တခါတည်းယောဂီပုဂ္ဂိုလ်များကထိုင်နေတာကိုထိုင်မှတော့မသိဘူးအပေါ်ကြွကြွတက်နေတယ်လို့ဒီလိုယူဆရတဲ့ပိဋိမျိုးတွေပဲအဲဒီ၅မျိုးသောပိဋိတွေဘာဖြစ်လဲသာမဏေသာပိစ္ဆဝိတာပိဋိထို၅မျိုးအပြားရှိသောပိဋိတွေကဗ္ဗံကိုယ်ကိုဝါရင့်ကျက်ခြင်းကိုကဏ္ဍတိယူလျက်
Beri bagan yang jatuh ke sana yang kedua si dah dua dan enam yang dah pada tinggal ya pada di kah pada di sah kah pada di golagong si dah pada di sah si dah pada di dia golagong dua dan pada di enam yang dah pada di dia golbri buri di bisong senai. Hari beri ngam yoga gonde lalu yang jelawi suyin kah pada I'm your baby, they go and they look, you get last be, you get in the yellow, be solution. Go in, ye agent, Kaya Badari, say, ye agent, say that Badari, correct Badari, Namuko, busy, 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 not a good Badari, Gavangan, and the Bari Bagan, guess, and the way that we do come, be bored, guy, guess, I did it against. Badari, Kaya Badari, say that Badari, who calls you out, go say to a new agent, Badari, the other. Kapan kongko kena diulai ya beri bagan ye jasin tu kisah di yoga di situ. Kai kisah tu kan kai kadu kago lagau sendiri kisah tu kan sendiri kadu kago lagau. Dewi dan bi tu kan namio abjad situ tu kago lebe beri bure di bisi bisong senai. Kosi jika ni elavi solusian koi canda jenis canda jenis sudah tu kan napa di bisong lantai de. Lagi ni, kau ikhlas najis, saya ikhlas najis ni. Mabih zong jenis apa la? Mabih zong jenis so yang baru apa la? Di jenis ni dia jenis baru la, no? Kau ini ejen, saya ini ejen, so dia pada dia dia ni mabih zong. Pilih ngam yo ni mabih zong la, orang jangan jago pemain atau baru apa la, no? Kau kau ni, kau ikhlas najis, saya ikhlas najis, so dia ikhlas najis tu kan mabih zong la yang papi mana? Dukhan ka bhangka nanda pari bhangka ke santa divita tamade pari bure di khani ka tamade upasara tamade apana tamade di. Dukhan koi chanda jen si chanda jen hu khaswa to dukha diya di. Ka bhangko ngo ka nanda yulaya pari bhangka ye cha chen to ke santa yau khe di si to. Khani ka tamade khani ka tamade golaga upasara tamade upasara tamade golaga apana tamade apana san tamade golaga. Tiwi dan tomati, domyo to tomati, dia ko beri bure di bisi bisong sinai bi. Tukha leka, yinjue lalu gongte biru, yinjue labi soye, kniga tomati, usra tomati, abana tomati, lo khosu ade, domyo to tomati, ko bisi bisong sinai de. Eri kniga tomati li, jang ko nene tiga ide, bian sinza jipa, tukha. Kemana jang dia wain biru, dia ten lai de. Cecen coba ko tandang badi kini kat tomati pihitlah, macam bau. Tengen tengen cecen pihit tomati miorah, mahu deh bu, no, tak tomat apa ini pun. Nada pon ni alian deh ni apa ini mah, tapi lah di kini kat tomati ajang ko nene tapi sih biar apa, tu ni ayok eh, no. Ku di ni apa jangan ngapa tengah bi, wadi buang ada le, nenek bi, nenek lah bi selalu je dah coba ko di dunia jangku arom eh, dunia jangku arom eh so yang balu ada le. Di bawah dia ya, no, mana lengan jago, ya saya bahas supaya yang ibu guru itu di bawah. Di bawah saya tiga orang, wen lewat lelum makanya malu, ya bahdi deh. Dunia saya guru mesuruh cina, wen lewat lelum mana ye? Wida wizara gak, mabuk doh. Selagi ni ya, dunia saya mah wida wizara korang saya ingat napa masih. Pilih tu gak ingat kita korang saya ingat tumbuh masih. Tiada di wilayah wilayah ada banyak jenis bokoga, wenli, tuali, di luar mana ni? So yang cuci kamera wilayah wilayah, perlu banyak macam apa? Macam ni? Nenek ni juga ini, ayuh biru, pihami senjata kita mah. Sejagat ni nenek suri zaman, wenli, tuali, macam mana sura? Se, tuali lo macam mana sura? Sekali macam pula, pih. Wenli, tuali. Ini segala lego. Wenli lo biu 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 ni dek se. Tuali lo biu biu bola atau biu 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 ni dek se. Ini segala lego. Widaga, wisara, wasiden karo. Tak abis masih gampok, no? Beri adi si gamen. Wasiden kara kore. Adali biu bola atau biu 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 ni dek dia dega. Widaga, wisara, ber. Tiga ini kalu suci ba. Kalau semua sura janji segu mu silo, kalau sura segala ni polaya. Kalau sura biar semua yang janji segu mu silo, kalau sura segala ni dekuk polaya.
ပရမကျေဥစွာဘာပြောမယ်ဆိုတဲ့ဉာဏ်စီစေကုမှုရှိမှထိုဉာဏ်စီစေကုမှုနဲ့လျော်ညီနေတဲ့သက္ကလုံအတန်နေပေါ်မလာဘူးလားပေါ်လာတယ်အဲဒီမှာလည်းဒီတိုင်းပဲဝင်လေထွက်လေဝင်လေလို့ငါပြောဆိုမယ်မှတ်မယ်ဆိုတဲ့ဉာဏ်စီစေကုမှုမရှိဘူးလားရှိတယ်ထွက်လေလို့မှတ်မယ်လို့ဉာဏ်စီစေကုမှုမရှိဘူးလားရှိတယ်အဲဒီဉာဏ်စီစေကုမှုကိုဘာလို့ခေါ်လဲဝိတ္တဟောဒီလိုဆိုတော့ဒီလိုဉာဏ်စီစေကုမှုဝိတ္တပြုတ်အောင်ကိုကရှုမဲ့ပုဂ္ဂိုလ်မှာဒီလိုသာမှတ်နေမယ်ဆိုလို့ရှိရင်ဒီဉာဏ်စီစေကုမှုဝိတ္တဒီပြုတ်နိုင်ပါမလားမပြုတ်နိုင်ဘူးအဲ့ဒါကြောင့်ဒီနေရာလေးမှာဘုန်းကြီးတို့ပရိယတ္တိပေရံလို့ခေါ်ဆိုအပ်တဲ့ပရိယတ္တိသာသနာတော်သည်အလွန်လေးအရေးလဲကြီးပါတယ်အရေးကြီးတဲ့အတွက်ဒီသာမဏေတစ်စောင်းမှာတက္ကကြီးများကအမြင်ကျဲကျဲနဲ့ဒီပရိယတ္တိသာသနာတော်ကြီးကိုအခြေခံအုတ်မြင်အပြည့်နဲ့ဒီဆောင်နိုင်အောင်ဒီတစ်စောင်းကြီးတို့ကလည်းကြိုးပမ်းအထောက်ထားကြပါတယ်ဒီပရိယတ္တိတရားတော်ကအခုလိုပရိပတ်အကျင့်တွေကိုတကယ်လက်တွေ့ကျင့်တဲ့အကျင့်နေတဲ့အပိုင်းလေးမှာဘယ်နေရာကြာရင်ဘာလို့ရမယ်ဆိုပြီးတော့ပေတံလေးနဲ့ထောက်ပြီးအတိအကျတိုင်းတာပြတဲ့ဒေသနာတော်တွေဖြစ်ပါတယ်။အခုလိုအပိုင်းလေးမှာဝိတ္တဝိဇ္ဇာကိုကိုကပြုတ်ချင်တဲ့စိတ်ဓာတ်ရှိပါလျက်နဲ့ဝင်လေထွက်လေဝင်လေထွက်လေဒီလိုပဲဆက်ပြီးမှတ်နေမယ်ဆိုရင်တော့သူကပြုတ်ပါဦးမလား။မပြုတ်နိုင်တော့။မပြုတ်နိုင်တော့ဘာလို့ရမလဲလို့မေးတော့ဟောတလောကပြောခဲ့တဲ့အတိုင်းပဲဒီနေရာမှာအာနာပါနပရိပါကနမိတ်ကိုအာယုံမုန်နေပြီဖြစ်တယ်ပကတိဝင်လေထွက်လေကိုအာယုံမပြုတော့ဘူးယောဂီပုဂ္ဂိုလ်ကအလွန်ချင်းလင်တော့ပါလာတဲ့အာနာပါနပရိပါကနမိတ်ကိုအာယုံပြုတ်နေတော့ထွက်ချင်းကမှအသက်မရှူဘူးလားလို့မေးရင်ဒီအဆင့်မှာအသက်ရှူနေပါသေးတယ်ရှူပင်နဲ့ဝင်လေထွက်လေကိုအာယုံမပြုတော့ဘူးဝင်လေထွက်လေကိုအခြေခံ၍အကြောင်းပြု၍ဖြစ်ပေါ်လာတဲ့အလွန်ချင်းလင်တော့ပါနေတဲ့အာနာပါနပရိပါကနမိတ်ကိုပဲအာယုံပြုတ်နေတယ်အဲ့ဒီလိုအလွန်ချင်းလင်တော့ပါနေတဲ့ဒီအာနာပါနပရိပါကနမိတ်ကိုပဲအာယုံပြုတ်နေခြင်းကြောင့်ဝင်လေထွက်လေကိုအာယုံပြုတာမဟုတ်ဘူးမဟုတ်တဲ့အတွက်အာနာပါနကမ္မထမဟုတ်ဘူးဒီလိုတော့ပြောလို့မရဘူးဘာဖြစ်လို့လဲအာနာပါနပရိပါကနမိတ်ဆိုတာအာနာပါနကိုအခြေခံ၍ဖြစ်ပေါ်လာရတဲ့အတွက်ကြောင့်သူကလည်းအာနာပါနလိုပဲခေါ်ပါတယ်တဲ့နော်အဲ့တော့ဒီအလွန်ကြည်လင်တော့ပါအနေနဲ့အာနာပါနပရိပါကနမိတ်မှာဘာဝနာစိတ်ကလေးကိုငြိမ်ပြီးကပ်နေအောင်သွင်းထားရသွင်းထားလိုက်တဲ့အချိန်ကမှယောဂီပုဂ္ဂိုလ်ကဥတီချက်ကတော့ဘာလို့ဥတီချက်ရှိရမလဲဆိုတော့ဒီနေရာမှာပထမဇန်ကိုဝတိဘောငါတာနေနေအောင်လင်းကျင်ပြည့်တဲ့တရောကောင်ကပထမဇန်ကိုတဖန်ပြန်ပြီးတော့ဝင်စားရတယ်။အနည်းဆုံးတဏှာဤခန့်လောက်ဝင်စားရပါတယ်။အဲဒီလိုတဏှာဤခန့်လောက်ဒီပထမဇန်တမာတိကိုပြန်ပြီးဝင်စားနိုင်ပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ကပထမဇန်မှထပြီးတော့ဆင်ញင်တဲ့၃ခုအရေးအကြီးဆုံး၃ခုပြည့်ရတယ်။ဘယ်လိုဆင်ញင်ရတယ်လဲဆိုတော့နံပါတ်၁ဒီပထမဇန်ဒီနိဝရဏယံတုနဲ့နှီးတယ်ဘာဖြစ်လို့ညီဝရဏယံသူနဲ့နှီးလဲလို့မေးရင်တော့တရားကြီးတွေလက်တွေ့တရားအထုတ်နေတဲ့ပုံကိုယ်တွေထိုင်နေတဲ့အခါသိပါတယ်နော်စိတ်ကတော်တော်ငြိမ်သွားမှဟိုစဉ်းစားဒီစဉ်းစားဟိုကြံစီဒီကြံစီဆိုတဲ့ကြံစီစေကုမှုတွေကွာကြသွားတာစိတ်ကမငြိမ်သေးဘူးဆိုလို့ရှိရင်ဒီကြံစီစေကုမှုတွေကွာကြပါလားမကွာသေးဘူးအလားတူပဲဦးဇင်းတို့ဒီအလွန်ကြည်လင်တော့ပါနေတဲ့အာနာပါနပရိဘာကနမိတ်ထဲမှာစိတ်ကတနာကြီးနှစ်နာရီလောက်နှစ်သွားတဲ့အချိန်ခါကျမှငြိမ်သွားမှကာမိသန္တာနိဝရဏအစရှိတဲ့ကာမဝဋ်ထုအစုစုတွေနဲ့အကြောင်းပြုပြီးဉာဏ်ကြီးစေကုမှုဝိတ္တတိကွာကြသွားတယ်။ဗျာပါဒနိဝရဏအစရှိတဲ့နိဝရဏ၅ပါးလုံးထိုအချိန်ခါမှာကွာကြသွားတယ်။ကွာကြသွားတော့နိဝရဏယံသူကွာသွားတဲ့အချိန်နဲ့ဒီပရမဇာနဲ့ဘလို့ဝေးကွာတယ်လို့ပြန်ကြည့်လိုက်တဲ့အခါမဏိကခုလား။ဏိကနေသိတယ်နော်။ဒါကြောင့်ဒီပရမဇာနဲ့နိဝရဏဆိုတဲ့ယံသူနဲ့ဏိကတယ်ဆိုပြီးယံသူနဲ့ဏိကမှုသဘောကိုလည်းတစ်ချက်ဆင်ញင်ရတယ်။ဒါကပထမဇန်ရဲ့အပြစ်ပဲ။နောက်ဒုတိယဇန်မှာဇိုင်းကဒီနောက်ဒုတိယအချက်ကတော့ဒီပထမဇန်ရဲ့ဇိုင်းငါတွေကိုပြန်ဆင်ញင်ကြည့်ရတယ်။ပထမဇန်ရဲ့ဇိုင်းငါတွေကိုပြန်ပြီးဆင်ញင်လိုက်တဲ့အချိန်ခါမှာခொနကဝိတ္တဝိဇ္ဇာတနှစ်ခုကိုဦးစားပေးပြီးတော့ပြန်ဆင်ញင်ကြည့်ပါ။အာယုံဘောတို့ခொနကအလွန်ကြည်လင်တော့ပါနေတဲ့အာနာပါနပရိဘကနမိတ်အာယုံဘောတို့စိတ်ကိုရှေ့ရှုတင်ပင်းနေခြင်းသဘော။အလွန်ကြည်လင်တော့ပါနေတဲ့အာနာပါနပရိဘကနမိတ်အာယုံကိုထက်ခါတက်ခါသုံးသဆင်ញင်နေခြင်းသဘော။ဒီတဘောနှစ်ခုသည်ငြိမ့်သက်ဖို့တမာတိကိုလိုချင်နေတဲ့ပုဂ္ဂိုလ်အဖို့စိတ်ရဲ့ကြမ်းတမ်းနေတဲ့အမှုရာတစ်မျိုးဖြစ်နေတယ်။အကယ်၍များမတင်ရဘဲနဲ့ဒီနမိတ်ပေါ်မှာစိတ်ကလေးတင်းတင်းမပိတ်ရဘဲနဲ့ငြိမ့်နေမယ်။ဒီနမိတ်ကိုမသုံးသရဘဲနဲ့ငြိမ့်နေမယ်ဆိုလို့ရှိရင်ပုံမကောင်းဘူးလား။ပုံကောင်း။အဲဒီလိုဝိတ္တဝိဇ္ဇာရတို့ရဲ့ယုံရင်ကြမ်းတမ်းနေတဲ့တဘောကိုလည်းဆင်ញင်ပေးရတယ်။အဲဒီလိုဆင်ញင်ပြီးတဲ့အပိုင်းလေးမှာဝိတ္တဝိဇ္ဇာရတို့ရဲ့ယုံရင်ကြမ်းတဲ့တဲ့ဘောညာနဲ့ထင်လာပြီဆိုရင်ဝိတ္တဝိဇ္ဇာရချုပ်ငြိမ့်စေခြင်းနဲ့မရှိစေခြင်းနဲ့အစိတ်ထားဖြင့်ဒီနမိတ်မှာစိတ်ကစိုက်ကြည့်ရတော့မယ်။ဒါပြင်နဲ့နောက်တစ်ခုဆင်ញင်စရာလေးတစ်ခုရှိနေသေးတယ်။အဲ့ဒီနောက်တစ်ခုဆင်ញင်ရမှာကဘာလဲလို့မေးတော့
ဒီဒီဒုက္ခဧကကတာခေါ်တဲ့ဇာယင်္ဂသုံးပါးရှိနေတဲ့ဒုတိယဇံကပို့ပြီးတော့ညင်သက်တယ်ဆိုပြီးတော့လည်းဆင်ញင်အဲဒီလိုဆင်ញင်ပြီးတဲ့အချိန်ခါမှာပရမဇံကိုအလိုမရှိတဲ့စိတ်ထားပို့ညင်သက်နေတဲ့ဒုတိယဇံကိုလိုလားတောက်တာနေတဲ့စိတ်ထားဖြင့်ထိုယောဂီသူတော်ကောင်းကဘာလုပ်ရမလဲအလုံးကြည်လင်တောက်ပနေတဲ့ဒီအာနာပါနပရိဘာကနမိတ်အာယုန်ထဲမှာမိမိရဲ့ဘာဝနာစိတ်ကလေးကိုညှိုးစွာကပ်ပြီးတည်နေအောင်ကြိုးစားရတယ်သို့မဟုတ်ဒီနမိတ်ကလေးကိုပဲစိုက်ကြည့်နေပါသို့မဟုတ်ဒီနမိတ်ထဲမှာစိတ်ကလေးကိုသွန်းသွင်းတာထားလိုက်ပါတဲ့။အဲဒီလိုထားလိုက်ပြီးရင်မမှတ်ပါနဲ့နော်။စိုက်တာကြည့်နေ။စိုက်ကြည့်နေလိုက်လို့ရှိရင်မိမိအလိုမရှိတဲ့ဝိတ္တဝိစာရနှစ်ခုပြုတ်သွားလိမ့်မယ်။ဇာယင်္ဂါတွေကိုအချိန်မရွေးဆင်ခြင်လို့ရအောင်ဝတိပေါ်နိုင်နေအောင်လေ့ကျင့်ထားနိုင်တဲ့သူတော်ကောင်းအဖို့ဝိတ္တဝိစာရတွေပြုတ်သွားပြီဆိုရင်ပြုတ်သွားတာသိလိမ့်မယ်။သိလို့ရှိရင်ထိုနမိတ်ရှုရမှာကတော့ဝိတ္တဝိစာရပိဋိဒုက္ခဧကဂရကတဲ့ဇာယင်္ဂါ၅ပါးရှုရတာမဟုတ်ဘူးနော်။ဘာကိုရှုရမှာလဲ။အာနာပါနာပရိဘာဂနမိတ်ပဲပရိဘာဂနမိတ်ကိုဝိတ္တဝိစာရပြုတ်ခြင်းနဲ့စိတ်ထားဖြင့်စိုက်ပြီးရှုတာပဲအဲဒီလိုရှုလိုက်မယ်ဆိုလို့ရှိရင်တော့ဝိတ္တဝိစာရပြုတ်သွားတာသိလိမ့်မယ်ဘာကြံမလဲပိဋိဒုက္ခဧကကတဇာယင်္ဂါ၃ပါးကြံမယ်အဲဒီပိဋိဒုက္ခဧကကတခေါ်တဲ့ဒီဇာယင်္ဂါ၃ပါးရှိတဲ့ဇံကိုတော့ဒုတိယဇံလို့ခေါ်ပါတယ်ဒါကစတုဂ္ဂနိဗ္ဗာန်နော်ဉာဏ်ပညာထက်မြက်တဲ့သူတော်ကောင်းများအတွက်မြတ်စွာဘုရားဟောကြားတော်တော်မူတဲ့ဤစနစ်တစ်ခုဖြစ်ပါတယ်ဝိညာဉ်ကိုတတ်တာဖြုတ်တယ်ဝိဇ္ဇာရကိုတတ်တာဖြုတ်ရင်တော့ဇံ၅ပါးဖြစ်တယ်ဝိညာဉ်နဲ့ဝိဇ္ဇာရကိုခုလိုပူးတွဲပြီးဖြုတ်လိုက်မယ်ဆိုရင်တော့ဇံ၄ပါးဖြစ်တယ်စတုကဏီလို့ခေါ်ပါတယ်ပိစကဏီကတော့တလုံးစီဖြုတ်တဲ့အတွက်ဇံ၅ပါးရှိတယ်နော်အဲ့တော့ဒီဝိညာဉ်ဝိဇ္ဇာရပြုတ်သွားပြီဆိုလို့ရှိရင်ပိဋိဒုက္ခဧကကတာခေါ်တဲ့ဇံက၅ပါးရှိတယ်ဒုတိယဇံဆိုက်ပြီအဲ့ဒီဒုတိယဇံကိုလည်းယောဂီပုဂ္ဂိုလ်ကဝတိပေါ်၅တန်နေနေအောင်လေ့ကျင့်ရပါတယ်ဝတိဘောင္ကတဏ္ဍနေအောင်လေ့ကျင့်ပြီးတဲ့အချိန်ခါမှာတတ္တိယဇံကိုကုကျင်တယ်ဆိုလို့ရှိရင်ထိုယောဂီပုဂ္ဂိုလ်ဒီဘာလို့ရတယ်လဲဒုတိယဇံဒီပထမဇံယန္တုနဲ့ဤတယ်ဆိုတဲ့အပြစ်တစ်ခုဆင်ញင်ရတယ်တခါဒုတိယဇံမှာပီတိရဲ့ယုံရင်ကြမ်းတမ်းနေတဲ့သဘောကိုဆင်ញင်ရပြန်တယ်အာယုန်တစ်ခုအပေါ်မှာပီတိဖြစ်နေပြီးနှစ်သက်နေပြီးဆိုလို့ရှိရင်နှစ်သက်နေတဲ့ဒီစိတ်ထားကိုကလှုပ်ရှားမှုတစ်မျိုးဖြစ်မနေဘူးလားဖြစ်နေတယ်သူကညင်သက်တဲ့စိတ်မျိုးမဟုတ်ပြန်ဘူးအာယံတခုကနှစ်သက်လာပြီဆိုလို့ချင်းစိတ်တက်ကလေးကနည်းနည်းလေးတော့လှုပ်ရှားနေတယ်အဲဒီလိုလှုပ်ရှားမှုရှိနေတဲ့အတွက်ဒီပိဋိသည်ကျန်းတဲ့သဘောရှိတယ်အပြစ်တခုမြင်အောင်ဆင်ញင်ရတယ်ဆင်ញင်ပြီးတဲ့အချိန်ခါကျတော့မှဒုက္ခဧကကတာခေါ်တဲ့ဇံကနှစ်ပါးရှိတဲ့တတ္တိယဇံကပို့ပြီးတော့ညင်သက်တယ်လို့အာယံယူပြီးတော့တတ္တိယဇံကိုအလိုရှိတဲ့စိတ်ထားဒုတိယဇံကိုအလိုမရှိတဲ့စိတ်ဓာတ်ဖြင့်တို့အလွန်ကြည်လင်တောက်ပနေတဲ့အာနာပါနပရိဘာကနမိတ်ကိုပဲပြန်ပြီးတော့စိုက်ရှုရတယ်။အဲဒီနမိတ်ထဲမှာပဲဘာဝနာစိတ်ကလေးကိုသွသွင်းပြီးထားရတယ်။အဲဒီလိုသွသွင်းထားလိုက်ပြီဆိုလို့ရှိရင်ဘာဝနာတမာတိဇွန်းအားရှင်းသောအနုဘောကကြီးမားလာတဲ့အခါပိဋိပြုတ်သွားမယ်။ဒုက္ခဧကကတကဧကကတခေါ်တဲ့ဇံကနှစ်ပါးရှိတဲ့တတ္တိယဇံစိုက်သွားမယ်တဲ့နော်။အဲ့ဒီတတ္တိယဇံဆိုက်ပြီဆိုလို့ချင်းတော့ထိုယောဂီပုဂ္ဂိုလ်ကဘာလုပ်ရမလဲဒီတတ္တိယဇံကိုလည်းဝတိပေါ်ငါးတန်နိုင်နေအောင်ဆက်လက်ပြီးတော့လေ့ကျင့်ရပါတယ်အဲ့ဒီလိုတတ္တိယဇံကိုဝတိပေါ်ငါးတန်နိုင်နေအောင်လေ့ကျင့်လိုက်ပြီးတဲ့အချိန်ခါမှာထိုယောဂီပုဂ္ဂိုလ်ကနောက်တဆင့်တက်နိုင်တယ်နောက်တဆင့်ကဘာပဲရောက်မလဲနောက်တဆင့်ကတော့တတ္တိယဇံမှာခုနကဒုက္ခဧကကရာခေါ်တဲ့ဇံကနှစ်ပါးရှိနေပြီဇံကနှစ်ပါးရှိနေတဲ့ဒီတတ္တိယဇံကိုရရှိတဲ့သူတော်ကောင်းကစတုဒ္ဒဇံကိုကုနိုင်ပါတယ်စရုဏဇံကိုကုတော့မယ်ဆိုရင်တတ္တိယဇံကိုဝတိဘောင္ကတနိုင်နေအောင်တော့လေ့ကျင့်ရတယ်။ဝတိဘောင္ကတနိုင်နေပြီတဲ့အချိန်ခါမှာတတ္တိယဇံကိုတဏှာကြီးလောက်ပြန်ပြီးတော့ဝင်စားလိုက်ပါ။ဝင်စားပြီးတော့တတ္တိယဇံမှာထပြီ။ထလိုက်တဲ့အချိန်ခါမှာထိုသူတော်ကဘာလုပ်ရသလဲ။ဒီတတ္တိယဇံဒီဒုတိယဇံဆိုတဲ့ယန္တုနဲ့ဤတဲ့ဒီအဖြစ်တခုဆင်ញင်ရတယ်။နောက်တတ္တိယဇံမှာဒုက္ခဝေဒနာလေးရှိတယ်။ချမ်းသာတဲ့ခံစားမှုပဲ။အာယံတစ်ခုကိုအကြောင်းပြုပြီးချမ်းသာနေတဲ့ဒုက္ခဖြစ်နေပြီဆိုရင်ဒီအာယံအပေါ်မှာတွေ့တာတက်မဲ့တက်တဲ့ရာဂဝင်မလာတတ်ဘူးလားဝင်လာတတ်တယ်။ဒါကြောင့်ဒီဒုက္ခသည်ဥပက္ခလောက်မငြိမ့်တယ်ဘူးဆိုတဲ့ဒီအပြစ်တစ်ခုကိုလည်းဆင်ញင်ရတယ်။ဒုက္ခသည်ရာဂယံသူနဲ့နိဂတ်တယ်ဆိုပြီးဒီအပြစ်တစ်ခုလည်းဆင်ញင်ရတယ်။ပေါင်းလိုက်တော့အပြစ်ဘယ်နှခုဖြစ်သွားလဲ ?3 ခုနော်။နောက်တစ်ခုကတော့ဥပက္ခဧကကရာခေါ်တဲ့ဇံကနှစ်ပါးရှိနေတဲ့စတုဒ္ဒဇံကပို့ပြီးတော့ငြိမ့်တတ်တယ်ဆိုပြီးတော့စတုဒ္ဒဇံကိုအလိုရှိတဲ့စိတ်ထားလေးဖြင့်အလွန်ကြည်လင်တောက်ပနေတဲ့ဒီအာနာပါနပရိဘာကနမိတ်ကိုပဲအာယုံယူပြီးတော့စိုက်ထားပါထိုအချိန်ခါမှာအလွန်ကြည်လင်တောက်ပနေတဲ့ဒီအာနာပါနပရိဘာကနမိတ်အာယုံနဲ့မှာပဲဘာဝနာစိတ်ဒီနှိမ့်မြုပ်နေလိမ့်မယ်
你们那个人把我那双阿哥比完那个的都看表皮的都看你要么看上不来来谁的看上不让你们天下的五百卡过的咱应该这股都拿皮的五百卡一个卡过的咱应该那把戏的石头的咱给我晒没哎你石头的咱给我晒皮石头线石头的咱给我这个要没有哎呀哎呀你说妈大的苦瓜的话呢神道大山的阿弟都哭嘛阿婆的没话把不拿的地路温度的没这个的不他妈的上面那些敲水哭嘛混水差吧的神道大山的神道大山的阿达达巴达达阿达阿达达巴达达阿达达巴达达的阿达达巴达达阿达达巴达达的阿弟都哭嘛阿龙奴娘的没意阿婆的没话没脾气的婆的阿都大连把不拿的才要远多别意神道大山要比神道近的你问的问的里头的里的龙灯会多的把老天灯会来了没有呢龙龙没撇的身体要是多比阿德没修了还有你真的把这比的朋友都让你肚子的那表情吧的对吧那么你看的这个没家的你论你没事了些奥斯金的地方要要没了都爱你别的那种没了爱那个朋友没撇的不打拼的就阿德没修呗你论家的是那个朋友咋比吗是的来这封信都得在那表记大概都搬拿在里批吧的搬拿在那个在学校的你要么没得家的对的卡你走到咱的马里公看面面的文章那也在那一楼的你能发现走到咱的马里嘛在那一楼他来的先干嘛出搬拿在里下在学校吧在那一楼在没学会读个你能的咱的苦批吧的那那一楼那一下的批理解他也来你能的咱的牛批的那你先干嘛在没学会的读个你能的算啊谁来的你都把那对开开片面水呢刚从牙医开展阿片看见面的大事的谁刚得了片把的都说你精神上把那顾不精神的我们好保护精神高的你为把的那顾不对风景顾好你的吧咱们的片段的话我的顾的比较的吧哎呦今天嘛石头的咱要比石头钱哎呦等会路娘的时候谢谢咱你妈哥等会路娘我们洗澡不了路没事洗的哎呀现在把的比较现在等会等会把的路的慢着吧ပရမဇံကပရမဇံမှာလည်းသိမ့်ွေပါတယ်တော့ဒုတိယဇံကျရင်ဘိုးသိမ့်ွေတယ်တတိယဇံကျဘိုးပြီးသိမ့်ွေတယ်သုတ္တဇံကျတော့လုံးလုံးချုပ်သွားတယ်နောက်တစ်ခုပရမဇံရဲ့ဥပစရသမာတိအခိုက်မှာလည်းသိမ့်ွေတယ်တော့ဒုတိယဇံရဲ့ဥပစရသမာတိနည်းမြေကဘိုးသိမ့်ွေတယ်တတိယဇံရဲ့ဥပစရသမာတိနည်းမြေကျတော့ဘိုးပြီးသိမ့်ွေတယ်သုတ္တဇံရဲ့ဥပစရသမာတိနည်းမြေကျတော့အသိမ့်ွေဆုံးဖြစ်သွားတယ်အဲဒီလိုသိမ့်ွေတယ်အစဉ်အထိကြည့်ရမယ်ဆိုတာကိုမြတ်စွာဘုရားရှင်ကိုတော်တိုင်းကခွနကအာနာပါနာကျင့်စဉ်ကိုဟောတဲ့အပိုင်းမှာသရုပ်ထအချက်အနည်းနဲ့ဘယ်လိုဟောလဲပတ္တံဗယံကာယသင်္ခါရံအတ္တသိတမိတိဒိဋ္ဌတိပတ္တံဗယံကာယသင်္ခါရံပတ္တသိတမိတိဒိဋ္ဌတိကာယသင်္ခါရံယုံရင်ကြံတန်းတဲ့ဝင်သလေထွက်သလေဟုခေါ်ဆိုသောကာယသင်္ခါရတရားကိုပတ္တံဗယံပတ္တံဗယံတော်ငြိမ့်စေလှည့်ရဲ့အတ္တသိတမိဝင်သလေကိုဖြစ်စေအိတိဤသောဒိဋ္ဌတိခြင်းဤကာယသင်္ခါရံယုံရင်ကြံတန်းသောကာယသင်္ခါရဟုခေါ်ဆိုသောဝင်တယ်လေထွက်တယ်လေဥခေါ်ဆိုအပ်သောကာယသင်္ခါရတရားကိုပတ္တံပြန်ပတ္တံပြန်တော်ငြိမ့်စေလျက်ပတ္တသိတမိထွက်တယ်လေကိုဖြစ်စေအီတီအီသောတိခဲတိခြင်းဤဒီလိုဆိုရင်ပေါ့လေနော်တရားကြီးတွေနည်းနည်းစဉ်းစားကြည့်ပါဘုရားရှင်ကအာနာပါနကျင့်စဉ်ကိုပထမစတုကမှာအသက်ရှူပုံဤစနစ်ချမှတ်ပြီးတယ်နံပါတ်၁ကဘာလဲအရှိနံပါတ်၂ကအတောနံပါတ်၃ကအစာအဆုံးနံပါတ်၄ကပတ္တံဗျာတဲ့ငိမ့်အောင်ငိမ့်အောင်ကျင့်ပါဒီလိုညွှန်ကြားပေးတယ်ငိမ့်အောင်ငိမ့်အောင်ငိမ့်အောင်ကျင့်တာငိမ့်တာပဲရှိငိမ့်ရမလဲလို့မေးရင်နောက်ဆုံးအာနာပါနာခြုံငိမ့်တဲ့အစဉ်အထိကျင့်ပါဆိုပြီးဒီလိုညွှန်ကြားထားတယ်ဒီလိုဆိုရင်အာနာပါနာကိုသိမ့်မွေ့အောင်ကျင့်ရမှာလားကျန်းတဲ့အောင်ကျင့်ရမှာလားလို့မေးရင်ဘယ်လိုဖြစ်မလဲသိမ့်မွေ့အောင်ကျင့်ရမှာနော်အဲ့ဒါခုနကတခါကြီးတယောက်ကလည်းသူကလာလာခဏလာလျှောက်တယ်သူရိုးရိုးသားသားလျှောက်တာပါဒါဘုန်းကြီးတို့ဘက်ကလည်းရိုးရိုးသားသားနဲ့ပြန်ပြီးတော့အသိဉာဏ်ပေးတာပါနော်ဟိုတစ်ဖက်ကပုတ်ခတ်တယ်လို့ဒီလိုတော့အမျိုးအစသိလို့ပါဘူးသူကဘုရားဟောတာတဲ့ဒေသနာရှင်ကတော့အာနာပါနကိုတဖြည်းဖြည်းသင်ွေအောင်သင်ွေရကနေနောက်ဆုံးဘာလုပ်ရမလဲခြုံငိမ့်တဲ့အဆင့်အထိခူးရမယ်ခြုံငိမ့်တဲ့အဆင့်ကဒါကသမထပိုင်းပဲသမထပိုင်းမှာအခုလို့ခြုံငိမ့်သွားပြီဆိုလို့ရှိရင်ဝိပဿနာပိုင်းကြတော့ကောအာနာပါနကမသိမ့်ွေတော့ဘူးလားလို့မေးရင်တော့သိမ့်ွေပါတယ်ဒီလိုဆိုရင်အရှင်ဘုရားသရုပ်ဓာတ်ဇန်ဆက်ပြီးမှအာနာပါနကနေပြီးတော့အခြေခံပြီးတော့ဝိပဿနာကိုကုတာပဲဝိပဿနာကုရင်ဒီအသက်ကရှူနေသေးသလားလို့တချို့ကလာပြီးမေးကြပြန်တယ်အဲ့ဒီပြဿနာကတော့သူကဇန်နဲ့ဇန်မထတဲ့အချိန်ကိုသဘောမပေါက်လို့မေးတာပါနော်သရုပ်ဓာတ်ဇန်ကိုဝင်စားနေတဲ့အချိန်ကမှတော့အသက်မရှူဘူးမှန်တယ်
ဒါပေမဲ့သရုတ်သာဇံကနေထလိုက်ပြီသရုတ်သာဇံမွန်စားတော့မဟုတ်တော့ထလိုက်တဲ့အချိန်ကကြတော့သူအတက်ကပြန်ပြန်ရှူတယ်ရှူလိုက်တဲ့အချိန်ကကြတော့ဒီလိုယောဂီပုဂ္ဂိုလ်များကိုဒီဘက်မှာသူတည်တနာလုပ်တဲ့ဘက်မှာအခက်အခဲကတော်တော်များများရှိတယ်အခက်အခဲတော်တော်များများရှိတယ်ဆိုတာကဘုန်းကြီးတို့ဘက်ကလည်းသူသရုတ်သာဇံရောက်တာဟုတ်မဟုတ်ဘူးတော်တော်လေးကိုပြန်ပြီးဆန်းစစ်ရတယ်အပိုင်းမှာဆန်းစစ်ရ
ten go to the china. Okay. The video got look up, you got me here, Ubaka, you got a young TV, then got never seen TV. And that should have balloon, and that should have Bogonla, the media. The Poniga for that don't have Bogon, Bogon and Alu Medida, Bogon and Ponybura, Mohu, do Bello Pimelas, if you go, they didn't look Medida. And I heard Yogi got a yo and Bogon and Pierre, and that you are a chowny day. Oh, they look so in Ponybaga, Bello Macham, eh? The Srodaza, Masai Devu. Masai Devu of Babilo Macham, the Dubiore and Dango, Babilo, the Luka Biobido, Ubaka Ingagan, see the Luka Babilo, Bioni, the Little Middle. And as Sabi beat and little Ludas at Tabjora, no? Poyodini Sabi Maga, Srodaza, Ubazra, Damati, Namiagan is Sabino, Duga, Duka, Wirinaga, Chonin Gore. Srodaza and Simon Chonina, Mohu. Did not you wouldn't name your sobara? Doka, Dominata, Duka. Bamanada so video. In the Manamusile, Limio wouldn't an epadelo, no? Dog any day got Madamazaya Ubusara Domadi, name me my chocolate. Domanada in the got Dunia Zaya Ubusara Domadi, name me my chocolate. Dog any day got Dadia Zaya Ubusara Domadi, name me my chocolate. Bamanada in the Jaro, Sruda Zaya Ubusara Domadi, name me my chocolate. A little assistant Chongi got up to. Umazara Domari, name him the sugar, judging Jani dead. Sango Maguna in the way, Sruda Zaya, Umazara Domari, name him a Jani Visolution, Tobogo, Duka Jogara, did it. Nominata within our machine of Busara did it, Ubaka within our Wenla Israel did it. Tell me, and that's you move. She needed it, a long thing with it, same ship on it, no? Erika Madugo, Mohu Biolule, Mapipu Bafilule, Duga. And then you don't go to Dilo Dini and Jordan, Ubaka within our let. Change up Jinilo, Jinilo, Dubioni, after the Gai Lane, the Gumani Lane, the Dabiolo, meow, no? To man a lot of money, Dabiolo, the Srudas and Lolon Cycla, say they. Again, Srudas and go to Lolon Cycle, you know, Edinama, Abu Di, Mewa, Babu Nadi, so we would even attack Raga, Dilo, Babu, and Yetavare. And then Shumu Lolo, Mashiro. Any assent, good word. And then Lolo Mashiro was lodging. Tobago di Belobi, Oxygen, Yamle, Edilu Mide, Taro Punido Garo, Dig, Trudas and Gudo, yes, Swan Hong Jock, Celebi, Dida, Nine, Lucana, E, Tisaku, Celebi of people, Nine, Lodilo, Pibia, Mavet, no? Tagara, she, Legend, she, India, Indian, who Legend and Never Chit Party, no? Okay, Trudas and the Mardi Sabi, Logan, Tobago, Diniama. Payasin solo needed Gayanu Badana, the Libran Baima, and then Shubon Nisin in there, but the Lud. But a Masroga, a Baino, Duga, Omian Lobby, Pipar. Any but a Masroga, Omian Misloji, shit the same debut of Biloyam, Longan, Gwingo, Miaso of Yaga. Sadoga, Limion, and Celebi, Hobby Bari. Any Sadoga, Limion, Celebi, Giam, and Jinago, Ma, the Libran, and Dogan, the Libran, Jinzim, of Yashin, of Belu Hole. It is a Dawa Gaye Gaya Nubadi, we hear ready, Vedawa Gaye Gaya Nubadi, we hear ready. Is that a bit of a guy? Gaya, nobody we heard ready. Pity it was laying. Is that a guy? Is that a bit of Gaya and Muli? Gaya, nobody, Gaya, who Pamata, that you lazy, the people we heard ready in LA. Bait of a guy, bait up to Gaya and Muli, Gaya, nobody, Gaya, who Pamata, that you lazy, the people we heard ready in LA. Is that a bit of a guy? Is that a bit of to Gaya and Muli? Gaya Nubadi Gaya who Pamata Dashule City Pibe, we heard a di Nile E. Bilupia Hotel. Aido, Edinyama, Gaya Ne Bada Vido, Atangra Sierra, Benamio Puenta, Lelo Miro. Gaya Domio Puenta Vale, no? Edin Gaya Domio Ga, Namba Dega Vale, Adada Bada da Gaya, Namba Nega, Garaza Gaya, Namba Donga, Nama Gaya, Gaya Benamio, eh? Domio. Kaya Surane, but the video, Pony, and in a Kakashi, the little good Demjarava, no? Jaman and Yada Yogi, Shiro, Drone, the Bainigo,
Madri pernah tahu dan kamu orang kat tempat ini, aje ini terlalu sunu ya. Di gaya sura segala orang dulu kan body lo pada biasa, puni kan body pada biasa mahu punya dulu eh, terlalu terlalu aje ini sunu ya, dulu kan lehau deh mana, nale buat terlalu wili melu puni cene, no? Di lo di ni ama gaya sura ni pada biro, aje kan siaran yang pun sura keliru, nenek ni nanti jiwa, no? Puni butuh dah di papi apa me, window di me aje kan pertama ada zaman ni aku nasi sema. Di anak-anak seluruh dasar aku bawa bilik, terus aku wibawa dengan aku guru yang baik mah belusak kuat yang sudah lengan kuih lego dan segera siar aku sen biarkan eh. Dohi sama badi doh utaya ada dapat ada nanti mudiyo kerasa gaya sasi dan sadi pada di wibawa dengan aku bawa mah, no? Toh tujuh kawat terapu kodi sama badi doh seluruh dasar sama bapa utaya tayu. Ada ada pada ada nansa ada ada pada ada gaya dia tu golongau. Kemudian ada ada pada ada ya jangan cipta kerja gaya dia golongau. Seiden sa seiso dan nama gaya dia golongau ini itu ni pada di dia mianshu ini. Sudah jangan mari mata biru ibadat nak guru mesti lo nampak di bahasa tu le. Ada ada pada ada gaya. Nampak ni tu ada ada pada ada gaya ya jangan cipta. Gereza gaya nampak tu, ada ada pada ada kau fikir deh, si si deh itu kosu ada nama gaya, bong lagi gaya pernah mula, dongyo. Hari gaya dongyo kau cubi, kira ada ada pada ada kau bapil lo gaya kau lelu miro. Poin lo di bawah mah, wenit balik kau pampi daliba dah cuci bah, daliba cuci nene yogi drogamnya ka. Jadi bahasa lain pun solusinya, kalau among ni dibentuk. Jadi kalau among temu kau dah kau lain, temu mah berawi, abu, dijo, wayo, azin, anak, yada, oza, sobi, dua dia siku. Aih dia mah temu masih dia berawi ni, nak temu masih dia berawi tu, ye kan lain dia, azin kah mah, ada sudan lo kosu ada, ada ni dekuk bola ni, bola itu pernah kule, kuku. Jadi kau muda yudi, niaswa bangsu tare, abang asu pihcin jang. Ada ada pada ada wanita pelikku gaya lo dilu kor. Nada ku nama ni kerja gaya. Eri kerja gaya ga acihga. Ada ada pada ada gaya ku pihbo zida de acihga ajaunya diari ku. Kerja gaya nama gaya supi dilu kor. Poni lo bawah poji deku si de. Lebiang sura si de. Bawah po sura len si de. Yau jaya po ku swam sura lomla uria le. Sire, hari lusa lusa ni lebih orang ni lirik cuma lau la, cuma la. Bangku bangsung lagi deh, cengkam lirik awal lagi cuma la, sini deh. Hari bangsung ada macam ni apa le? Gaya lo kosu ada kerja gaya ye, sike. Nakau lo kosu ada nakau bu ye, dah nakau bu biang ni bo. Dari gua suruh biu biro, awal lagi cuma ni seraga, siapa la ya? Ayo, ini apa? Ada tak? Pada tak? Gaya ajaun objek ini. Kerja gaya seraga. Bahagia kerja gaya kole dilodi bo melukula luat, no? Bo ada do budani sewa ubah darubani sa. Dah ada gramnya kan? Siapa ada segelung mah? Kerja gaya seraga. Jangan hubah bu. Bahagia kerja gaya hudi ada do dia go neda bo api. Buddha Rubin Sayyewa Budiyo Laga Ubadha Rubanisa Budiyo Dajileva Gopidawye Phebola Dona Selimyota Ubadha Yodo Laga Undi Budiyo Ne Ubadha Yodo Gopay Graza Gaya Lo Kore Budiyo Suraka Pala Patawi Abo Tizo Vayo Dajileva Ubadha Yodo Suraka Dajileva Gopidawye Phebola Nide Nasa Limyota Ubadha Yodo Yadi Tiada bangla ide kerja lor, yang nasi sebab semua tu apa la? Semua. Di mana ini di sahut raga, yang nasi sebab suraga, amio zaku jora ba, no? Nasi amio tu yau di, amio tu amio ma, ye dua garam, ni apa sih me? Papi lor le, mana ini di sahut raga, kalau korang among liri ini ni di sahut raga, di among liri ha. Ini edwan ni esamong ni apa sih me? Lu usai apa ni? Erlau dengan ini among liri. Nyanyi ada cing, nampak yang jauh pun tidak aku cintu aji lo, cintu aja tu kan lo dah cintu aji men, soye. Kerja itu kan lo sih deh lo, so sih. Jadi among naik makan, dah jili ba, sih ni ba deh. Among naik makan, dah jili ba sih ni deh, adua jauh. Among naik makan di sini deh, dah jili ba, kau tahu kan? Kau siapa sih naik pada lalu, mih, masuk naik, no?
တချို့တော့နည်းနည်းပါးပါးလောက်တော့ရှုနိုင်တယ်မရှုလိုက်နိုင်တာတွေလည်းအများကြီးရှိတယ်ရှုလိုက်နိုင်တာလည်းနည်းနည်းပါးပါးပဲရှိမယ်လို့ဒီလိုဆိုလိုပါတယ်အဲဒီတော့ဒီကလအမုံတိုင်းအမုံတိုင်းမှာတည်ရှိနေတဲ့ဓာလေးပါးဓာလေးပါးဆိုတာဓာလေးပါးတွေများစွာရှိပါတယ်။ယာကြီးလေးပါးဆိုတာကသဘောတူရာကိုသာခြုံငုံပြီးတော့ပြောဆိုလိုက်တဲ့စကားတစ်ခုသာဖြစ်တယ်။အဲဒီဓာလေးပါးကိုမိတွဲပြီးဖြစ်ပေါ်နေတဲ့ဥပါဒါယုတ်တွေလည်းများစွာရှိမယ်။ဒါပေမဲ့အဲဒီသဘောတူရာကိုပေါင်းစုလိုက်မယ်ဆိုလို့ရှိရင်အမျိုးအစားဘယ်လောက်ရှိလဲ ?24 မျိုး။အဲဒီ24မျိုးသောယုတ်တရားတွေကိုအစွဲပြည့်ပြီး၎င်းအသက်ရှူလို့တဲ့စိတ်စိတ်တိတ်တွေကိုအစွဲပြည့်ပြီး၎င်းအသက်ရှူလို့တဲ့စိတ်စိတ်တိတ်တွေကဘာလဲ?နာမကာယအဲ့ဒီကရဇကာယနာမကာယတွေကအကြောင်းရင်းအကြောင်းရင်းဖြစ်တဲ့ကရဇကာယနာမကာယအကျိုးဖြစ်နေတဲ့အတ္တတပတ္တကာယပေါင်းလိုက်တော့ကာယဘယ်နှမျိုးရှိလဲ3မျိုးအဲ့ဒီအတ္တတပတ္တကာယကရဇကာယနာမကာယတွေ